ချစ်ကျေးဇူးပါမမမင်္ဂလာပါအလုံးပဲမင်္ဂလာပါဟုတ်ကဲ့ပါရွှေသမီးရွှေဆိုင်ကကျွန်တော်တို့အာသင်္ကန်းကျွန်း၄000ကံလမ်းမပေါ်မှာရှိပါတယ်ဘာဘာဘာလဲဟင်ဟာချတိယလားလားကချီယာကချီယာကချီယာမှတ်တိုင်ပါခင်ဗျဟုတ်ကဲ့ပါအလုံးပဲမင်္ဂလာပါရှင်ဇင်းမင်္ဂလာပါမင်္ဂလာပါညီလေးပင်ထောက်လို့ရလားရရနော်အလုံးမဲမင်္ဂလာပါအာမင်္ဂလာပါជីជីဒီနေ့မှာဟာမုတ်ကုတ်ကဟုတ်ကဲ့ပါโอเคပါအဲ့တော့ဘာလေးတွေជីခြင်းလဲဟုတ်ကဲ့ပါဆန္ဒနာမည်ခေါ်ပေးလိုက်ပါပြီညီမလေး။ရောင်းကောင်းပါစေပြည့်စုံနေပြည့်ရပါစေ။မိမိမောင်မျိုးမိမိမောင်မျိုးနာမည်ခေါ်ပေးလိုက်ပါပြီ။မိမောင်မျိုးမင်္ဂလာပါ ဟုတ်ကဲ့ပါ ဘုရားလည်းရဟားကြီးကြိုက်နေတယ်။လည်းဘေးရဟားကြီးကြိုက်နေရင်လာခဲ့တော့လာခဲ့တော့ချင်းကြီးလေးလာခဲ့တော့ Okay အဲ့တော့ကျွန်တော်တို့ဒီနေ့မှာအခုမှတက်တယ်နော်ဒီမန်တော်တော်ကြာသမီးဖတ်ပြခုနလေးကအခုမှလည်းဘေးရဟားကြီးကြိုက်နေပြီတဲ့ Okay ပါဒီနေ့ကျွန်တော်တို့အထူး special discount တွေလည်းပါမယ်ရွှေသမီးရဲ့အလဲရောင်းရတော့အားလုံးလည်းသိပြီးသားဖြစ်တဲ့အတိုင်းမှာဒီနေ့မှာကတော့ဝယ်ယူအားပေးတဲ့သူတွေကိုကျွန်တော်တို့ကအခုဝယ်ရင်အခုဖောက်ပေးတဲ့ဘလာမပါကန်ဆမ်းမဲပေးတော့မှာဖြစ်တယ်ကက်ရှ်ဘက်ကညီမသမီးရေဘလောက်ကက်ရှ်ဘက်ကဘလောက်ကနေစမလဲ1000ကနေပြီးတော့ကက်ရှ်ဘက်1000ကနေဘလောက်ထိလဲ5000ထိလဲပါမယ်နော်အဲ့ဒီဒါကန်ဆမ်းမဲအစီအစဉ်တွေရှိပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့မှာအခုဝယ်ဆရာလေးဇတိထွဲလိုက်တာရယ်ဆိုတာနဲ့ကျွန်တော်တို့เนาะချက်ချင်းကိုကျွန်တော်တို့မဲဖောက်ပေးมาဖြစ်ပါတယ်ျော်ပြီးပါပြီအဝတ်တွေအကုန်လုံးျော်ပြီးတော့ပါပြီမင်္ဂလာပါညီမလေးကျေးဇူးပါအီပရမိုးဆန်ညီမလေးကျေးဇူးပါအမြဲတမ်းဝန်းရံပေးတဲ့ညီမလေးကျေးဇူးပါအယောင်အဆင်ပြေလားမသိဘူးအမေမတရားတော့မဖြစ်တော့နော်ဒီချောလိုက်အလဇာမက်ခရိန်ယေရှုမြတ်ကြီးတင်ပါတယ်ဒီလာရင်ယေရှုစီတာအရောက်စင်ပြီလားအော်ဟုတ်ကဲ့ပါជីជីယေຊုပါជីជីကျမ်းမာရေးကြီးဆိုင်ပါကျမ်းမာရေးကြီးဆိုင်ပါโอเคညီမလေးယေຊုမြတ်ကြီးတင်ပါတယ်ဟုတ်တယ်အမဝတ်ထားတာလှတယ်အဲ့တော့ဘာလေးတွေအရင်စပြီးပြပေးရမလဲဒါမှမဟုတ်ဒီမှာအခုကျွန်တော်တို့ special item လေးတွေရွေးထားတာလေးတွေတစ်ခုပြီးတစ်ခုပြပေးမယ်နော်ဟုတ်ကဲ့ပါသမီးဒါတွေရင်ပြလိုက်မယ်နော်ဟာလားဒါလေးတွေအခုအစ်စ်တွေလားသမီးကျေးဇူးများကြီးတင်ပါတယ်ဟုတ်ပြီနော်အဲ့တော့ locket လေးတွေစပြီးပြပေးမယ် locket ကိုမှတိတ်အကြီးကြီးတွေမဟုတ်ဘဲနဲ့လိုချင်တဲ့ဈေးလေးတွေရှိရင်လည်းဥပမာကျွန်တော်တို့ဈေးနှုန်းလေးနဲ့လိုချင်တဲ့ပစ္စည်းလေးကိုကျွန်တော်တို့ဈေးနှုန်းဘလောက်တန်သုံးမလဲဆိုရဲခမန်းဝင်းကျင်လေးတွေကျွန်တော်တို့ပြောပြီးတော့မှတ်ပြီးเนาะအဲဆိုရင်ကျွန်တော်တို့တေချာလေးပြပေးမယ်
ကြီးပြိုကြီးလားကြီးပြိုကြီးဝယ်တော့မှာလားအရာလေးဆိုဓမ္မတန်ခွဲကြည့်ပါဦးရှစ်သိန်းလေးသာဟာဒါလေးတော်တော်တန်တာပဲကြွဒါဆိုမိမဘယ်လိုမိမပဲကန်ပြလိုက်ဒါဒါလေးကရှစ်သိန်းလေးသောင်းပါရှင်ညာအဲပြတ်သွားပြတ်သွားဒါလေးက8သိန်း4000ကို9သိန်း2000နဲ့9သိန်း2000နဲ့ရမယ်ခင်ဗျာ9သိန်း2000နဲ့ရပါမယ်ဒါလေးက8သိန်း4000ကို9သိန်း2000နဲ့ရပါမယ်ဒီကောဖိုကတ်ကနော်အဲဒီမပြတ်ဘူးနောက်လေးပါဟဲ့ဒီခဏဟဲ့ဒီကကတန်လေးရှိပြเดี๋ยวมาเป็ดตัวไอ้เนาะเดี๋ยวเราไปมัดตับไปท่าปะมาย่าတော့โอเคปฐมาอุซงล็อกเก็ตนัมเบอร์1บาครับเนี่ยโอเคบา8ทิ้ง4ทองကို9ทิ้ง2ทองเนี่ยยาบามั้ยดาเลียนัมเบอร์1บานัมเบอร์1บาជីจินดาเลี้ดิရှင်เล็ดสွတ်ล่ะซွဲโจล่ะအကုန်လုံးပြောပြီးเนาะนักက်ล่ะบาเลี้ดิជីจินလဲဈေးนုံးလေးเนี่ยတွဲပြီးမှတ်ပြီးเนาะดาเลียဟုတ်ပြီနော်8သိန်း4000ကို9သိန်း2000နဲ့ရမယ်ဒီနည်းနည်းတိတ်သေးတာကြီးပဲလဲပြလို့ပြည်ပြည့်ရဆွေးနဲ့ပြည့်ပါစေဒါနည်းနည်းလေးကြီးမယ်ထဲမယ်ဒါလေးကိုပြပေးမယ်ဆိုရင်တော့ဖြင့်43သိန်း6400တမီးရေ43သိန်း6400ပါဒါလေးကဒါကြီးကပေါ့နော်43သိန်း6400ကို38သိန်းအတိနဲ့ရပါမယ်။ဒါကြီးတန်တယ်နော်။38သိန်းအတိနဲ့ရပါမယ်။38သိန်းအတိနဲ့ရပါမယ်။ဒါကနော်။စိန်တွေရ73ဘေးရည်နဲ့ပဲခတ်လို့ရတယ်နော်။ဆုနှစ်ရင်စိန်တွေအားလုံးက15ဘေးရည်နဲ့ဆိုရင်အကုန်လုံးပြုတ်ထွက်ကုန်မှာမယ်။73ဘေးရည်နဲ့ပဲခတ်လို့ရပါတယ်ခင်ဗျာ။ဒါလေးကနံပါတ်1နော်။ဒါလေးကပထမနံပါတ်1နံပါတ်2ကဟုတ်ပြီအဲ့လိုမျိုးလေးတွေပြောပေးမယ်တခါတည်းတိုင်းပြမယ်ညီမလေးရေတခါတည်းတိုင်းပြမယ်ဓမ္မပါအပေါ်ကဒီအသီးလေးပါပါရင်တော့တလမခွဲကြော်တယ်ပေါ့နော်ဒီလောက်ရှိပါတယ်နော်ဒီလိုလေးပါသူ့ရဲ့လော့ကက်ကြီးပဲဆိုရင်တော့တလမနဲ့3စိတ်လောက်ရှိမယ်နော်ဒီကောင်ဆိုရင်ဒီလိုလေးဖြစ်ပါမယ်ဟုတ်ကဲ့ပါဒါ38သိန်းပါအဲကျွန်တော်ဆွဲထားတာတမိရေဦးကြီးဆွဲထားတာအခောက်လား15ဘေးရေ15ဘေးရေပါ15ဘေးရေပါခမရဟုတ်ကဲ့ပါဈေးလေးပြောပေးပါလားတမိဟုတ်ပါဟုတ်လား30သား30သားဟွာ850သားဆိုးကြီးက30သားအဲ့တော့ဒါလေးကနံပါတ်1ပါနံပါတ်3လေးပြပေးမယ်နော်ဒါလေးနံပါတ်3လေးဒါကျွန်တော်ချစ်ချစ်ရွေးပေးတာလေးကနံပါတ်3လေးကဒါလေးပါ။ဒါဆိုမျိုးနော်ဒါလေးကနံပါတ်3ဈေးလေးပြောပေးမယ်။42သိန်းမှာရှော့ပေးဦးမယ်။35အတိနဲ့ရမယ်35အတိနဲ့ရမယ်နံပါတ်3ဒါမေးတာကဘယ်သူပါလိမ့်တမီးဆူးနစ်ကဗျောင်လက်ကောက်ကိုမေးတာပါရှင်နဲ့15ပဲအပြည့်လားဆိုတာတဲ့ဒီဟာဗျောင်လက်ကောက်ဆိုတာဒီဟာဆိုရင်တော့15ပဲအပြည့်ပေါ့ဒါကတော့လုံးဝတေချာတော့ပေါ့ရွှေကြီးပဲကတော့15ပဲအပြည့်ပါခင်ဗျเนาะမသိလို့ပါခင်ဗျာဥမာစိန်နဲ့မေးတာလားလို့ပါเนาะစိန်နဲ့ကကဘယ်လောက်ကစားရှိတယ်သူချစ်ခင်ဥမာသူချစ်ခင်ကဘလောက်တန်လောက်လေးသုံးကျင်လဲရတယ်သူချစ်ခင်ပြောပေးနော်သူချစ်ခင်ကြီးဒါလေးက35သိန်းအတိနဲ့ရမှာနော်35အတိနဲ့နော်ဒါလေးကနံပါတ်3မှာ35အတိနဲ့ရမယ်နော်နံပါတ်3ကြားပြရမယ်မဒါလေးကနံပါတ်4
ဒါလေးကနံပါတ်4ကသမီး34တောင်းရေးထားတာ34တောင်းကိုလျှော့ပေးမယ်34တောင်း26သိန်းအထိနဲ့ရပါမယ်ဒါလေးက26သိန်းအထိနဲ့ရပါမယ်26သိန်းအထိနဲ့ရပါမယ်ဒါလေးကနံပါတ်4ပါခင်ဗျာဒါလေးကနံပါတ်4ပါ26သိန်းအထိနဲ့ရမယ်နံပါတ်2ပါဒါကကျော်ပါမယ်နံပါတ်5လေးပြပေးမယ်နံပါတ်5လေးက38သိန်း9000 38900ပါ32သိန်းနဲ့ရပါမယ်ဒါလေးက32သိန်းနဲ့ရပါမယ်38လေးကရှုံးမလားတဲ့အင်ဒရာခင်38ကဘယ်ဟာလေးလဲမသိဘူးအဲပထမဦးဆုံးအနေနဲ့တော့နည်းနည်းလေးနည်းနည်းလေးကြည့်ပေးမယ်နောက်ဆုံးဈေးလေးတစ်ချက်လေးကြည့်ပေးမယ်နော်ခဏလေးနော်နံပါတ်2ကလေးကဟုတ်တယ်နော်တမီ43,600ကို39နဲ့ပေးထားတာခဏလေးကြည့်ပေးမယ်နော်တကယ်တမ်းတော့လေရွှေသမီးကတော့ကျွန်တော်တို့ကနောက်ဆုံးရောင်းတဲ့ဈေးကိုတခါတည်းပြောတာဖြစ်ပါတယ်ဒါပေမဲ့အခုကတော့ဒါကျွန်တော်တို့ဇနီးမောင်နှံရဲ့ပထမအဆုံး live လေးလည်းဖြစ်လို့အဲဒါနောက်ဆုံးဈေးလေးကြည့်ပေးမယ်နော်အင်ဒရီကဲလျှော့ပေးပါတယ်35အတိနဲ့နောက်ဆုံးရပါမယ်အင်ဒရီခင်ခမ35အတိနဲ့နောက်ဆုံးရပါမယ်သမီးတို့ကရွှေသမီး page ကိုကြည့်ရနော်သမီး35သိန်းအတိနဲ့နောက်ထပ်2သိန်းထပ်ပြီးတော့လျှော့ပေးလိုက်ပါပြီခမဟုတ်ကဲ့ပါအင်ဒရီခင်ပြောပေးပါဒါလေးကလှတယ်တကယ်ကိုဘယ်တော့မှမယိုးတဲ့ဒီဇိုင်းလေးပါ focus ကတော့35သိန်းအထိနဲ့ရပါမယ်35အထိနဲ့ရပါမယ်အင်ဒရီခင်ရေပြပေးမယ်ပြပေးမယ်သူချစ်ခင်ကငကပ်ပေါ့နော်ကြီးတာမကြိုက်လို့လူကြီးနဲ့လိုက်မယ်ငကပ်ကလေးတွေပြပေးမယ်ဟုတ်ကဲ့အင်ဒရီခင်ပြန်ပြောပေးနော်ညီမလေးရေ35သိန်းအထိနဲ့ပေးလိုက်ပါပြီအင်ဒရီခင်ဟောငကတ်လေးတွေပြပေးပါအောင်သမီးရေလူကြီးနဲ့လိုက်မဲ့ငကတ်ကလေးပြပေးပါအောင်ဟုတ်ပြီဆေးပလောက်ဝင်ပြန်တော့နေလားသူချစ်ခင်ရေဈေးလေးလည်းပြောပေးပါလားဗျာဈေးလေးလည်းပြောပေးပါလားဟုတ်ဒါမှအနည်းစားဆုံးလေးဖြစ်သွားမှာလေနော်ဇူးမြက်ချေက35ယူပြီတဲ့ဟလားဇူးမြက်ချေယူပြီတဲ့ဟုတ်ပြီနော်ဇူးမြက်ချေဒီမှာလည်းမပေါ်ဘူးနော်ဒါကဝါရှင်းနေတာအဲ့လိုပဲအများကြီးဒီနာကမမရဲ့လေဆွဲလေးဘယ်လောက်လဲနည်းနဲ့လေဆွဲပါ330ပါဇူးမြက်ချေဟုတ်ကဲ့ယူပြီဇူးမြက်ချော်ဇူးမြက်ချော်တောင်ဖြစ်ကုန်ပြီဇူးမြက်ချေကျေးဇူးများကြီးတင်ပါတယ်35လေးယူသွားပြီနော်ကျေးဇူးများကြီးတင်ပါတယ်ဇူးမြက်ချေကြီးကျွန်တော်တို့ဇနီးမောင်နှံကိုပထမဦးဆုံးဈေးဥဖောက်ပေးတာကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဇူးမြက်ချေကျမ်းမာချမ်းသာပြီးတော့လုံရင်ဆန္ဒတွေပြည့်စုံပါစေဘေးအန္တရာယ်တွေကင်းရှင်းပါစေစီးပွားလက်လာပါတွေပွင့်လန်းတိုးတက်ပါစေဘေးဆိုးကပ်ဆိုးအန္တရာယ်ဆိုးတွေကကင်းဝေးပြီးတော့လူတိုင်းတရနိုင်ပါစေရွှေသမီး live တွေကိုလည်းအမြဲတမ်းကြည်တိုင်းကြိုက်တိုင်းဝယ်ယူနိုင်ပါစေကြောက်စိမ့်လက်ဆွတ်ကြောက်စိမ့်တော့မဟုတ်ဘူးခင်ဗျဒီဘက်ကမြဒီဘက်ကကြောက်စိမ့်အတော့ကြောက်စိမ့်ကိုမေးတာပါနော်ရွှေချင်းစိန်ချင်းလေးနဲ့ရွှေအမျက်လုံးကလည်းတော်တော်မကောင်းတော့ဘူးပဲရွှေဦးဆက်ဟုတ်ကဲ့ဇူးမြက်ချေပင်ထောက်ထားတဲ့ပေးချက် CB လေးလာပေးနော်ဇူးမြက်ချေရေပင်ထောက်ထားတဲ့ပေးချက် CB လေးလာပေးပါ6စိမ့်နဲ့စစ်စင်ရင်ရွှေချင်းပြည့်စင်ပါလေခင်ဗျာတဲ့ရွှေဦးစီရွှေဦးစီနော်ဟုတ်ကဲ့6စိမ့်ရဲ့ရွှေက73ပဲ2ရွေးပါပါတယ်စိမ့်ကကြတော့98ပွင့်ပါတယ်ခင်ဗျာ90ဈေးကို98ပွင့်ပါပါတယ်ခင်ဗျာ shop ပေးအောင်ပါလားဟုတ်ကျွန်တော်တို့ကလေအဲကျွန်တော်အမြဲတမ်းပြောပါတယ်ခင်ဗျာဟုတ်ဇူးမြတ်ချေ CB လာပေးတော့ပင်ထောက်ထားတဲ့ပေးချက် CB လာပေးပါကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ဖြူဖြူကြီးကျွန်တော်တို့ကလေ online ကနေရောင်းနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကိုကူညီတဲ့အနေလေးနဲ့အဲငကတ်6သိန်းလောက်လေးရှိမလားဟုတ်ရှိပါမယ်နဲ့တူရယ်ရှာပေးကြည့်မယ်နော်ဒီမှာတော့လောလောဆယ်8သိန်းကျော်အနည်းဆုံးကလေးတော့ပြပေးမယ်8သိန်းကျော်လေးတွေလျှော့လိုက်ရင်တော့9သိန်းကျော်ပေါ့နော်
အဲမမဒီချဲမိခိုင်ကလက်ကဟန်ချိန်ချဲလိုက်တာဖြူဖြူကြီးကျွန်တော်တို့လေအဲတစ်ချက်ကလေးကျွန်တော်ဆိုရင်ခုဒါ locket ကပြထားတာ၅ခုရှိတယ်ဒီလက်စွပ်လေးနဲ့ဒါလေးပဲရှိသေးတယ်ခင်ဗျအဲ့တော့ဘယ်ဟာကိုရှော့ပေးအောင်မလားဆိုတာဘယ်ဟာကိုပြောတာလဲကျွန်တော်တို့တိတိကျကျလေးတော့ပြောပြဖို့လိုပါမယ်နော်အဲ့လိုမျိုးလေးတော့ကုညီပေးပါယေရှုမြတ်ကြီးတင်ပါတယ်နကက်ကဘယ်သူမေးတာလဲနကက်ကဟိုအားအမလီချမ်းဟုတ်ကဲ့6သိန်းတန်နကက်လေးကတော့မရှိပေမဲ့9သိန်းကျော်တန်လောက်တော့ရှိနိုင်မယ်နော်9သိန်းကျော်တန်လေးတွေပြပေးမယ်နော်အမလီချမ်းရေဇူးမြတ်ချေကျေးဇူးများရိုက်တင်ပါတယ်ဒါကူလို့မလေးဒါကူလို့6,000 ဈေးလေးပေါ့။ဟုတ်ကဲ့ဈေးလေးပြောပေးမယ်။ဟုတ်တယ်ဒီကောင်ပြန်လို့ရ။ဟုတ်ကဲ့။အမလီချမ်းရေ။တမိဒီဟာလေး6,000ရဲ့ဈေးလေးပြောပေးမယ်။ဟုတ်ကဲ့ဗျာ။ရွှေဦးစီရေခဏလေးပါခင်ဗျပြောပေးမယ်။ဈေးလေးနဲ့ရွှေချင်းစိန်ချင်းလေးလည်းခုနပြောထားတာနော်။ဒါလေးက6,800နဲ့ရမယ်နောက်ဆုံးဈေး။အမလီချမ်း6,800နဲ့ရပါမယ်။ဒါလေးတန်တယ်နော်။ဟိုမမဝတ်ဆွဲထားတဲ့ဆွဲကြိုးလေး။ဖူဖူကဟုတ်ကဲ့ဖူဖူကြီးမမဝတ်ထားတဲ့ဆွဲကြိုးလေးကရှော့အောင်မလားတဲ့မေးတာနော်။ဒါလေးက6,800နဲ့ရမယ်။ယူမလားခင်ဗျအမလီချမ်းအရန်တန်တယ်နော်ဒါလေးက300ရပါမယ်နော်။ဘယ်ဟာလဲသမီးဆွဲကြိုးက။အမဆွဲကြိုးပါနော်။ဟုတ်ကဲ့အာကျွန်တော်အသေးတုံးကြီးဆွဲကြိုးက300အတိနဲ့ရပါမယ်။300အတိနဲ့ရပါမယ်ခင်ဗျ။ဟုတ်ကဲ့ပါမင်းမခဏလေးထားပြပါရမလား။ဟုတ်ပါဘူး။ဟုတ်ကဲ့နော်အဲဒီမှာ300အထိနဲ့ရမယ်မလဲတဲ့နေလိုက်300အထိနဲ့ပေးပါမယ်တမိကျောက်စိမ့်လက်စွပ်ကကျောက်စိမ့်လက်စွပ်က345သိန်းပါ258သိန်းနဲ့ရတယ်ဒါလေးက300အထိနဲ့ရမယ်နော်ဟုတ်ဒါလေးက300အထိနဲ့ရပါမယ်ဖူးဖူးကြီးနောက်ပြီးတော့ရွှေဦးစီကတမိဒါ345သိန်းကို258သိန်းနဲ့ရပါမယ်ခင်ဗျာဗဒမြားလက်စွပ်လေးတွေကောရှိလားတဲ့အမရေးတဲ့မိခိုင်တချဲမိခိုင်မင်းနေပြီဗဒမြားလက်စွပ်လေးတွေရှိတယ်အဲဒီမှာတချဲဘယ်လောက်လောက်လေးသုံးကျင်လဲတချဲမဟုတ်ဘူးလေဟိုမေးတယ်ဆိုတာလေတမျိုးမထင်ပါနဲ့တခါတည်းလေအစင်အပြေဆုံးအနည်းဆက်ဆုံးဈေးလေးတွေနဲ့ပြပေးခြင်းလို့နော်တချဲကျေးဇူးများရှိတင်နေ245 200ဟောတော်တာ258နဲ့ရမယ်မှန်းလိုက်ရင်ကွက်တီပဲနော်258နဲ့ရမယ်ပတိရေဒါတော်တော်လှတာပဲဟုတ်ကဲ့ရွှေဦးစီခင်ဗျာ258နဲ့ရမယ်เนาะ345ကိုခင်ဗျာဟုတ်ကဲ့ပါဒီကောင်မိုက်တယ်နိုင်ချနေတယ်တဲ့တက်တောင်ဖြစ်နေတယ်ဒီချမ်းမီခိုင်းဟုတ်တယ်ချစ်တော့ဖြစ်နေအဲ့လိုပဲလေတကယ်ချင်းကြီးကျေးဇူးပါတကယ်ချင်းလှလို့မရဘူးဝယ်ရမယ်တကယ်ချင်းเนาะတက်လာပြီးရင်တော့ဆယ်သိန်းဝန်းကျင်ဗဒမြားရှိနိုင်လားဝင်းကျင်လေးတွေရှိမယ်တချဲကိုပြပေးမယ်တချဲဒါလေးကနံပါတ်1လေးနော်ဗဒမြားလက်စွပ်လေးတွေပြပေးမယ်တချဲမိခိုင်ကျေးဇူးများရှိတင်တယ်18,500အော်ခုနဇူးမြတ်ချေကလေ CBO လာပြီးတာနဲ့ရောက်တာနဲ့ကျွန်တော်တို့တခါတည်းမဲဖောက်ပေးမှာနော်18,500ကိုဘယ်လောက်နဲ့ပေးမလဲသမီး15,000ကို15သိန်းနဲ့ရမယ်15သိန်းတိနဲ့ရမယ်တချဲဒါလေးလာတယ်နော်အဲ့နံပါတ်1လို့မှတ်ပေးပါတချဲကြည့်ပါဦးနော်တချဲကိုအများကြီးပြပေးမယ်နော်15သိန်းအထိနဲ့ရမယ်တချဲနံပါတ်1ပါ15သိန်းနဲ့ရမယ်နံပါတ်1 15ဘယ်လောက်တဲ့ဖြောင်းအလုံးကိုတမတ်သား2ခွင်းလိုချင်ပါရဲ့ရှင်ဟောဆုနိယေဆုနိယေကျွန်တော်တို့ live လေးရလေရပြီမှာဆုနိယေရွှေတွေကတော့လေတီးတန့်ကလေကျွန်တော်တို့မနေ့ဖြန်ကိုရွှေသမီးရဲ့ CBO လာပြီနော်အဲ့မှမေးပြပါနော်ဒါလေးကစိန်ထဲကြောက်ထဲတွေကိုမိန်းထားတာမဟုတ်လို့ပါလောလောဆယ်ရွှေထဲတွေကကျွန်တော်အခုဝတ်ထားတာပဲရှိပါတယ်သမီးရဲ့နံပါတ်1ကဩဒါအများကုန်ပြီနော်ဒါလေးတွေကလောလောဆယ်ဒါပဲရှိတယ်ဒါ6,000ဟာ6,000ကွေးလေဘေးကဆွဲကြိုးတယ်သမီးရဲ့မေးကုန်ပြီဆွဲကြိုးတယ်ဒါလေးကဘယ်လောက်6,000လောက်လာမှရမယ်ဟုတ်ကောမထုတ်ကြသေးလို့နော်10ချက်သားပါရှင်အေးအေးသင်းခင်ဗျာကျွန်တော်လည်းဘင်းရဆွဲကြိုးက10သားရှိတယ်ခင်ဗျာ10ချက်သားရှိတယ် CB လာမှရပါမယ်ခင်ဗျာဟုတ်ကဲ့ပါ CB မှာကုတ်မထုတ်ပါသေးလို့ပါနော်ဟုတ်ဈေးကလည်းမနေ့ကျမှပြောလို့ရပါမယ်ခင်ဗျာ CB လာပြီနော်ဟုတ်ကဲ့ပါဒါလေးကဘယ်လောက်သမီး6,200ပါအခြေဒါလေးက6,200ရောင်းသေးလားเอลุงแกเยมะซิมมาเนอุ๊ยเหมียไลน์นี่ก็ทิดเตเลยเปียไอ้หลูเวเนาะไลน์นี่ก็เลยตะคาตะเลยยาวเนี่ยห่าว
ဒါလေးက6သိန်း2000ဒီချဲနံပါတ်1နံပါတ်1 6သိန်း2000 6သိန်းဒါလေးကျန်တယ်ဒီမှာပါရေပါဖတ်လိုက်တော့နော်ယောက်ျားတွေလို့ဒါလေးကနံပါတ်3 9သိန်းနံပါတ်3 9သိန်းတန်ခွင်းလေးနော်ဒါလေးက9သိန်းမှာတစ်ချဲချဲဒါလေးလာပါတယ်ကျဲ line ထည့်လို့ဟုတ်ရင်ပြလိုက်ရတော့ဟုတ်ပြီပြပေးမယ်ပြပေးပါမယ်ခင်ဗျဟုတ်ကဲ့ခုနရွှေအိုးစီခင်ဗျဒီကျွန်တော်ဝတ်ထားတဲ့လက်ကလေးကကြောက်စိမ့်လက်စွပ်က345ကို258နဲ့ရပါမယ်258နဲ့ရပါမယ်ခင်ဗျဟုတ်ကဲ့ပါလေးရှောက်သိန်း900ဩဒါလေးရှောက်သိန်း900ဟုတ်ဒီချဲကဟိုကသွားပြီစီပြီးသွားပြီဆိုတော့ဒီဝါလေးလည်းတက်လာရောလိုင်းเนี่ยထစ်ကောဟလာအဲ့လိုဖြစ်နေဟာလေးရင်ကြည့်ရှင်သေးလဲပြောပြပါသူကမင်းကနှစ်ခုသုံးခုလောက်တော့ပြပေးပါရအောင်အဲ့တန်တဲ့ဟာလေးလေ30ပတ်ချလဲလေတန်တာဩကြည့်နေတယ်တဲ့ဟုတ်တယ်ခဏလေးတော့ကျွန်တော်တို့ comment လေးတွေကလေဟုတ်မသိလို့ပါတော့စုနစ်ရတယ်ဘာမှမဖြစ်ဘူး CB မှာသွားပြီး high ထားပြီးတော့ဒီချေရေကြည့်နေသေးလားဒီချေရေကောင်ဝါချင်းနေကြီးပဲပြေကုန်မစင်းသေးဘူးတဲ့ထင်နေတာဆယ်သိန်းအောင်ငကတ်လေးပြပေးပါလားတဲ့ Emerald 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 Line Emerald Line ဟုတ်ပြီဆယ်သိန်းအောင်ငကတ်လေးတွေအများကြီးရှိတယ်ဟုတ်ကဲ့ပါသူချစ်ခင်ဆိုင်းမလာပြီးတော့ဟုတ်ကဲ့စိတ်ကြရွေးလို့လည်းရအောင်နော်ဟုတ်ကဲ့ပါဒါဆယ်သိန်းအကုန်လုံးတော့သမီးဒါကြိုက်တာယူပေါ့နော်ဒီဘက်ကโอเคငကတ်လေးပြပေးမယ် Emerald Line ဟုတ်ကဲ့ပါခင်ဗျ Emerald Lineအကောင့်မဟုတ်ပါဘူးခင်ဗျကျွန်တော်ဆွဲထားရဲ့ဆွဲကြိုးက15ပဲပါ15ပဲပါ30သားရှိပါတယ်ခင်ဗျအခုကျွန်တော်ဒီဘက်ကတရံ2ရံ3ရံ4ရံကိုပြမယ်အားလုံးကြိုက်တာယူ9သိန်း2000ဒါနံပါတ်1 9သိန်း2000နံပါတ်1 9သိန်း2000 Emerald Line ကိုပြပါတယ်ဒါနံပါတ်2ပါ9သိန်း2000ပါနံပါတ်3 9သိန်း2000နံပါတ်4 9သိန်း2000ပါ။ဟောဒါကြိုက်တာယူ9သိန်း2000ပါ။ Emerald Line အတွက်ပြပါရယ်။ဒီဘက်ကတော့8သိန်းခွဲပါ။9သိန်း2000က4ရံပါ4ရံ။ဟုတ်ကဲ့8သိန်း5000 8သိန်း5000က3ရံရှိမယ်။ဒါလေးကနံပါတ်1 8သိန်း5000နံပါတ်1 8သိန်း5000နံပါတ်2ပါ။ဒါလေးတွေကတော့ကြိုက်တယ်ဆိုရင်နံပါတ်လေးနဲ့ပြန်ပြောပြီးနော်ကျွန်တော်ကိုကျွန်တော်တေချာလေးအနိကလေးပြပေးမယ်နံပါတ်3 8သိန်း5000ပါနော်ဒါလေးက4000လေးပါ6သိန်း5000နဲ့နံပါတ်2ဗရမားလက်စွပ်လေးရှော့သေးလားဝင်းကချေလားဒေါ်ကြီးကြီးလက်ဆိုင်လေးပြောပေးပါခင်ဗျာဒေါ်ကြီးကြီးလက်ဆိုင်လေးပြောပေးပါ6သိန်း2000ရဲ့လက်ဆိုင်လေးကဒီမှာရှော့ပေးဦးမှာလေဗျဟာလာသမီးဘယ်လောက်နဲ့ပေးမှာကဲ5သိန်းခွဲနဲ့ပေးပါတယ်ခင်ဗျဒီနေ့ကတော့မဝယ်တဲ့လူတွေနာပြီမဝယ်တဲ့လူတွေနာပြီ5သိန်းခွဲနဲ့ပေးမှာပါပဲရှင်ဟုတ်လက်တိုင်းက12ပါဒေါ်ကြီးကြီး5သိန်းခွဲနဲ့ပေးမှာပါဗျာဟာကျွန်တော်ကလုံးဝမလျှော့နိုင်တော့ဦးမှတ်နေတာတကယ်တော့ဒါဒီနေ့ကတော့အထူး special ပါ5သိန်းခွဲနဲ့ပေးပါတယ်ဒေါ်ကြီးကြီးတော်ကြီးကြီးရေပြန်ပြောပြပါချမ်းသာမှာနော်ဟုတ်ကဲ့ပါမြန်မာနိုင်ငံအတွင်းဆိုရင်ပို့ကအပြီးပါတယ်ခင်ဗျဟုတ်ကဲ့ပါမြန်မာနိုင်ငံအတွင်းဆိုရင်ပို့ကအပြီးပါတယ်ခင်ဗျမမှုဝင်ကျေးဇူးပါ
မြန်မာနိုင်ငံအတွင်းဆိုရင်ပို့ကပြီးပါမြန်မာနိုင်ငံအတွင်းဆိုရင်ပို့ကပြီးပါဗာလေးတွေကြည့်ကျင်သေးလဲဗျာအခုဟာက comment တွေကမမြင်ရတော့လို့ပါလက်တိုင်းကမပြောတတ်ဘူးတဲ့ဒေါ်ကြည်ကြီးကဒေါ်ကြည်ကြီးအဲ့ဆိုလက်တိုင်းမပြောတတ်ဘူးဆိုရင်ယူတာယူလိုက်တော့ခင်ဗျာဟုတ်ကဲ့ပါ9သိန်း ခွဲပဲရှိတယ်အလိုလင်ဒါနီဟုတ်ကဲ့ပါဝါတာကြီးမင်္ဂလာပါဝယ်နော်လက်စွပ်လေးပြပါကြားဝတ်ပါဝင်ဟုတ်ကဲ့ဘလောက်တန်လေးသုံးမလဲခမစိန်လက်စွတ်လားဟုတ်ကဲ့ပါစိန်လက်စွတ်ဘလောက်တန်လေးသုံးမလဲဝင်ရေဝင်ရေပြောပြပါ6သိန်း200ဟုတ်တယ်လက်စွတ်လေးကရှော့ပေးထားရနော်နက်ကပ်ပြပေးလို့ရရွှေရင်ရွှေရင်အလှကုန်ရွှေလီမြို့ရွှေလီမြို့တော်ဖြစ်ကုန်ပြီနက်ကပ်ရတယ်ခမဘလောက်တန်လေးသုံးမလဲပေါ့နော်ခမန်းမော့ဝင်းကျင်မော့ဥမာ20တန်း30တန်း40တန်း50တန်းအဲ့လိုလေးပြောပေးပါလားနော်အနည်းစားဆုံးလေးပြပေးရမှာမို့လို့ပါအများကြီးရှိလို့ပါနော်ဟုတ်ကဲ့ပါရွှေလီမြို့ရွှေရင်အလှကုန်ရေဟုတ်ကဲ့ပါဝင်းက100တန်းနဲ့ဝင်းက100တန်းနဲ့100တန်းကြားဝိလက်စွပ်လေးပြပေးပါဝင်းရေဟုတ်ကဲ့ပြပေးမယ်ခင်ဗျဝင်းက100တန်းနောက်ပြီးတော့ရွှေရင်အလှကုန်ဒီဟာလေးလားဒီတော့200ကျော်ပဲမနှောင်းနဲ့နော်200 258လေးမနှောင်းအောင်နော်ဒီဟာဆိုရင်ဟောသမီးရွှေရင်အလှကုန်က10တန်လောက်ကအဲသူကဗာမီးရလဲခုနငကတ်10တန်လေးရှိတယ်အများကြီးရှိတယ်ခုနကပြတာလေးတော့မှာနော်မိပါလားဟောရင်ဒီမှာရေးထားတယ်နည်းသေးတယ်83ပဲရှိသေးတယ်ခဏ100ကျော်ဟုတ်114သိန်း5000ဟုတ်ကဲ့အဲခုနကဝင်းအတွက်ကိုစပြမယ်နော်ရွှေရင်အလှကုန်က10တန်လေးတွေအများကြီးရှိတယ်ပြပေးမယ်10ဝင်းကျင်လေးတွေပေါ့10ဝင်းကျင်လေးတွေဆိုရင်နော်ဒီမှာဟုတ်ကဲ့ဟိုဟာကဒါအလုံးစီတော်လှတာပဲဝင်းရေဒီမှာသမီးရေဒါကဒီလက်စွပ်က114သိန်း5000ကိုဘယ်လောက်နဲ့ပေးမလဲလှလိုက်တာဘယ်လောက်68သိန်းနဲ့ရမယ်ဗျာ68သိန်းနဲ့ရမယ်ခင်ဗျာလုံးဝမှန်းထားတာနဲ့ကွက်တိပဲသမီးဒါဆိုဘယ်နှလုံးစီးဖြစ်မလဲမျက်လုံးကလည်းမမြင်ရတော့လုံးစီးရေဦးကြီးကြည့်တော့4လုံးစီးကို6ပွင့်4လုံးစီး6ပွင့်နဲ့68သိန်းနဲ့ရမယ်เนาะဒါလေးရเนาะ68သိန်းနဲ့ရပါမယ်ကျွန်တော်လေဘင်းကအချိုးကမေးချွန်ရေးဒါလေးကလေအစ်စ်ထွက်ထားတာမို့လို့ CV မှာမေးပေးမှရမယ်မနဲ့ကြမှဈေးတိရမယ်ခင်ဗျ CV မှာမေးထားပြီเนาะဟုတ်ကဲ့ CV မှာ high ပြီးတော့လीเนาะချင်းကြီးလေးရန်တိုင်းဝယ်တော့မယ်ညီလေးဝယ်တော့မယ်ဟုတ်ပြီအဲ့တော့ခုနက10တန်လေးတွေဒီမှာရွှေရင်အလှကုန်ဘယ်ရောက်သွားလဲမသိခုနကဦးညီဟုတ်တယ်မဟုတ်ပါဘူးခုန17သိန်းလေးတွေဦးညီတွေးလိုက်တော့ဟောအင်းရွှေရင်အလှကုန်ကိုပြပေးမယ်ဒီမှာကွက်တိ10သိန်း8000သမီးဓာတ်တွေအားလုံးကဒီဘက်ကသွားတာပေါ့လား17သိန်း4000ဓာတ်တွေကဓာတ်တွေတခုဒီတိဟောဟုတ်ပြီရွှေရင်အလှကုန်အတွက်ပြပါပြီနံပါတ်1 1 2 3 4 5ရံ10သိန်း8000ပါခမ5ရံကို10သိန်း8000နံပါတ်1ဒါလေးကနံပါတ်2ပါခမရွှေရင်အလှကုန်အတွက်ပြနေပါတယ်နံပါတ်2ပါနံပါတ်3ပါဒါလေးကနော်ဒါလေးကနံပါတ်4ဒါနံပါတ်5နော်10သိန်း8000ပါကြိုက်တာယူ10သိန်း8000ပါဒီဘက်က2ရံ3ရံကကြာတော့17သိန်း4000 17သိန်း4000နံပါတ်1 17သိန်း4000နံပါတ်1 17သိန်း4000နံပါတ်2 17သိန်း4000နံပါတ်3ပါခမဟုတ်ကဲ့ပါနော်ဒါလေးနော်ရွှေရင်အလှကုန်အတွက်ကိုအများကြီးပြလိုက်ပါပြီနော်10သိန်း8000က5ရံ17သိန်း4000က3ရံပြထားပါတယ်ရွှေရင်အလှကုန်ရေပြင်စာလင်းတက်လာပြီညီမလေးတက်လာပြီညီမလေးရေချစ်ညီမလေးဘာလေးကြည့်မလဲပြောလိုက်တော့comment นี่ก็เลยตลอดส่องอยู่ก็เลย
တုံးပြန်ကြည့်ခြင်းနဲ့တဲ့ရွှေရင်လာကောင်းโอเคနံပါတ်3ကိုပြန်ကြည့်ခြင်းနဲ့ဆိုတော့ဒီကောင်ရဲ့3ရွှေရင်လာကောင်းဈေးကနံပါတ်3က138000တန်လား134000တန်လားခင်ဗျာ3က2မျိုးလုံးရှိနေလို့ပါခင်ဗျာဟုတ်ကဲ့ပါ134000ဆိုရင်ဒီနောက်ဆုံးအဥ္စာလေးဖြစ်မယ်138000ဆိုရင်ဒီဟာလေးကျွန်တော်ဖြုတ်ပြီးပြပေးမှာမဟုတ်လို့ပါရွှေရင်လာကောင်းရင်စောင့်နေပါလေရတယ်ラインနေကြက်တယ်ဆိုရင်စိတ်ရှည်လက်ရှည်လေးစောင့်ပြီးရောင်းမယ်เนาะဘာမှဖြစ်ဘူးတညာလုံးရောင်းပေးပါမယ်သုတိဟာယီခမရတယ်ဒီလိုလေးလုပ်ပေးမယ်เนาะ1 2 3 138000ရဲ့နံပါတ်3လေးကိုအရင်ပြပေးမယ်เนาะနှစ်ခုလုံးပြပေးလိုက်မယ်ဒါဆိုအဆင်ပြေတယ်เนาะဘေးရဆုနေပြပါစေထွေးထွေးဒါလေးကဟုတ်တယ်138000နဲ့လာပြီ။ဟုတ်ကဲ့ပါပြပါရင်နော်။ပြည့်စုံနဲ့ပြပါစေ။လင်းဝနရေဒီမှာ138000လေးပါခမ ्या ။သူကစိန်၄ပွင့်၄ပွင့်နဲ့နော်။တစ်ဖက်တစ်ဖက်ကို၄ပွင့်၄ပွင့်လေးနေနော်။ဟုတ်ကဲ့ပါ။138000နဲ့အရန်တက်နေပါပြီ။ဒါ138000ရဲ့နံပါတ်3ပါခမ ्या ။တခြားလေးပြလိုက်ပြီနော်ဟုတ်ကဲ့ရွှေရင်အလှကုန်ပြန်ပြောပြီနော်နံပါတ်3လေးပြလိုက်ပြီ138000ရသမီအဲလူကြီးပိုင်းဆိုတော့ဘာပြောရလဲမသိနော်ဟုတ်ကဲ့လူကြီးနဲ့လိုက်တာဗောလူကြီးနဲ့လိုက်တာဗောလိုက်တာဗောဒီကလေးလူကြီးပိုင်းနဲ့ဆိုလိုက်တာတဲ့လူကြီးပိုင်းနဲ့လူကြီးပိုင်းနဲ့လိုက်ပါတယ်ခင်ဗျာလိုက်တာဗောခင်ဗျာဒါလေးတွေကလေဘလိုမျိုးကြီးလဲမဟုတ်ဘူးသူကခြေလေးတွေနေတော့တေးသေးလေးတွေလိုက်တာဗောလိုက်တာဗောမိမလည်းပြောပြလိုက်ပါအောင်နော်နည်းနည်းလေးသိုးတီဟာနံပါတ်4ကဘာလေးပြောလဲဗျာချင်တော့ပြောမဒီဟာလေးဆိုရင်တော့ပို့လိုက်တယ်လူကြီးနဲ့ခုနကခုဆိုရင်တော့ပို့လိုက်ညဘလူးဘလူးဖြစ်သွားတယ်။အော်ဒီဟာဟုတ်ပြီ။၄နဲ့9နဲ့ရတော့ပို့လိုက်ပါတယ်တဲ့။နော်၄နဲ့9နဲ့ရတော့နည်းနည်းပို့ပြီးတော့ခြေတာဗောနော်ဟုတ်ကဲ့ပါ။ဒါလေးကနံပါတ်3တော့ဟုတ်တယ်။ဟုတ်ကဲ့ရွှေရင်လာကုန်ရင်၄နဲ့9နဲ့ပို့လိုက်ပါတယ်။ပြေးပြေးပါအောင်နဲ့။ဟုတ်။ဒီဟာနဲ့ဒါလေးနဲ့ပို့လိုက်တယ်။နံပါတ်1ကြီးရတော့မလိုက်ပါအောင်ဒါလေး။ဒီကြီးနဲ့လိုက်ဒါနဲ့ဒါလေးကနဲ့9နဲ့နော်ထည့်ရလေးကဒါလေးက10သိန်းနဲ့ရဒါလေးကတော့ဘေးကဘောင်လေးပါတော့10သိန်းနဲ့ဒါလေးက9သိန်းကျော်ဒါလေးက10သိန်း10သိန်းအတိနဲ့ရမယ့်ဥစ္စာလေးခုနကပြတာလေးတစ်နောက်ထပ်ထပ်ပြီးပြပေးမယ်နော်ဒါ10သိန်းအတိနဲ့ရမှာလေးပါရွှေရင်အလှကုန်ရင်လူကြီးနဲ့လိုက်မဲ့ဟာလေးနော်ဒါလေးကတပွင့်နဲ့လေးပါဒါလေးကတပွင့်နဲ့လို့ရွဲပြောက်လေးပေါ့နော်တပွင့်နဲ့လို့ပုံစံမျိုးလေးပေါ့နော်တပွင့်နဲ့တော့မဟုတ်ပါဘူးဒီမှာပါဒါ10သိန်းပါလိုင်းရဒါ10သိန်းပါဟာ5000ဟိုဈေးနှုန်းလေးနဲ့မှတ်မိနော်ဟုတ်ကဲ့ပါဒါလေး10သိန်းရွှေရင်အလှအကုန်ဒါလေးလိုက်ပါတယ်ဒါလေးကနော်ရွဲပြောက်လေးပါနမဒါလေးကနော်10သိန်းပါဒါလေးကဒါ9,900ဒါလေးက9,900ဟုတ်10သိန်းနဲ့9,900လေးနဲ့ဘာလေးယူမလဲနှလုံးနေတော်တော်မကောင်းတော့ဘူးဗျရှော့ပေးလို့ရသေးလားရှော့ပေးရအောင်ချွေးရလာကုန်ရေဘယ်ဟာလေးပြောလဲဗျရှော့ပေးအောင်လို့ကျင်တယ်ဟိုကြိုက်တဲ့ဥစ္စာလေးကိုတော့ပြောပြမှရမှာလေဘယ်ဟာလေးကိုလဲပေါ့နော်ဟုတ်ကဲ့ပါ10သိန်းကိုကြိုက်တာလား9,900ဟာဝဲရီကျန်းကုန်ပြီဟေ့ဝဲရီကျန်းကုန်ပြီစင်စာလေးကညမမျိုးကတော့ကျင်တို့လက်စွပ်လေး20 30တန်လောက်ပြပေးပါကျဲဟုတ်ပြီကဲအဲ့ဒါလက်စွပ်လေး40တန်လောက်ပြလိုက်စိန်လက်စွပ်40တန်လောက်ကိုအဲ့ဆိုရင်30ကျော်လောက်နဲ့ရသွားမယ်10သိန်းတန်ကို8သိန်းခွဲနဲ့ပေးမယ်တဲ့ရွှေရင်အလှကုန်ရေး8သိန်းခွဲနဲ့ပေးပါမယ်ဟုတ်ကဲ့ပါအရန်တန်သွားပါပြီကျွန်တော်အဲ့လောက်ရှော့မယ်မှန်းမသိပါဘူးခင်ဗျာတကယ်တမ်းကလေဒါဆရာတို့အမတို့ကအာရွှေသမီးရဆရာတို့အမတို့ကကျွန်တော်ဆိုအမြဲတမ်းရောင်းနေတော့ကျွန်တော်ဒါကျွန်တော်ရဲ့ခြေစနီးအားငယ်နေမှာဆိုလို့ဒါတော်တော်လျှော့တာဟုတ်ပါ
တော်တော်လျှော့တာတကယ်တမ်းဒီ10သိန်းပတ်ချလဲဆိုလုံးဝ5000ဆိုတာမနဲ့စေးရတာအခုကတော်တော်တန်နေပါပြီခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါရွှေရင်အလှကုန်ရင်သိုတိဟာဘာလေးယူမလဲခင်ဗျဟုတ်ကဲ့ပါဟုတ်ယူမယ်ဆိုစီဗီလာပေးပါနှစ်ယောက်ဖြစ်နေလို့စီဗီလာပေးပါခင်ဗျဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်စီဗီလာပြီးတော့ကျွန်တော်တို့ကိုစင်ရန်လေးဇတိပေါ့တသိန်းလောက်လွှဲလိုက်ပြီဆိုတာနဲ့ကျွန်တော်တို့ဟာဒီနေ့မှဗလာမပါကန်ဆမ်းမဲတွေပါပေးတော့မှာဖြစ်ပါတယ်ဒါလောက်တန်းဟိုတမီဟိုဟာလေးအရင်ကြည့်ရမယ်လေအာသိန်း40တန်းရွှေဒီမှာဒါလေးကတော့လက်စွပ်နော်ဟုတ်ကဲ့ဟုတ်ပြီတမီအဲ့ဒါလေးကဘယ်နှခုရှိလဲပတ်စံဘယ်လိုယူမလဲဟုတ်ကဲ့ပတ်စံကတော့ CB လာပေးပါပင်ထုတ်ထားတဲ့ပင်းရှက် CB ကိုလာပေးပါရွှေရင်အလကုန်အလိန်ညာတွေရှိပါတယ်အဲ့တော့ကျွန်တော်တို့ပင်ထောက်ထားတဲ့ပေးရှက် CB ကနော်ပင်ထောက်ထားတဲ့ပေးရှက် CB ကနေပြီးတော့ပို့ပေးတဲ့ငွေလွှဲတဲ့အကောင့်တွေကိုပဲငွေလွှဲပေးပါတယ်လီဖုန်းဆက်ပြီးတော့တောင်းတာတွေပါလေလုံးဝမလွှဲပါနဲ့နော်ဟုတ်ကဲ့ပါအဲ့ဒါလေးနော်ရွှေရင်းအလှကုန်အဲ့တော့ဘယ်ရလေးယူမလဲဒီ10သိန်းနဲ့8သိန်းခွဲနဲ့ယူမလားပြောပြပါအဲ့ဆို8သိန်းခွဲယူလို့မှတ်ပြီနော်ညီမလေးချင်းညီမလေးခဏလေးနော်ဟုတ်တယ်ဒီနေ့တော်တော်လျှော့တာတော်တော်လျှော့တာအဲ့လိုမျိုးလျှော့ရင်ကြတော့ဝယ်တဲ့လူတွေလည်းအရန်တန်တာပေါ့နော်ဒါလေးတန်လိုက်တာတော့ဒါလေးကထည့်လိုက်တာအေးကြည့်ကြည့်ဒါလေးဆိုဘယ်လောက်ဘယ်လောက်နဲ့ပေးမလဲမင်း73သိန်းလေးရနောက်ဆုံးစီးနော်ဒီမှာကြည့်ရွှေရင်းလှကုန်ရေးကျွန်တော်ရှင်ပြီးပြပေးမယ်8သိန်းခွဲနဲ့73သိန်းနဲ့ဒီမှာဟာတားกว่าဝိုင်းနော်ကဲဒီအကြီးလေးက73သိန်းနဲ့ရမှာဗျဒါလေးက8သိန်းခွဲကြိုက်တာယူပါဟုတ်ကဲ့လေဘင်းကဆွဲချိုး8သိန်းခွဲယူတယ်ဟုတ်ပြီကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရွှေရင်းလာကုန်ကျမ်းမာချမ်းသာပြီးတော့လူရင်းဆန္ဒတွေပြည့်စုံပါစေဘေးရန်နေရာတွေကင်းရှင်းပါစေစီးပွားလက်လာဘတွေပွင့်လန်းတိုးတက်ပါစေဘေးဆိုးကပ်ဆိုးအာနေရဆိုးတွေကင်းဝေးပါစေလူတိုင်းတရနိုင်ပါစေရှင်လာကုန်ကျေးဇူးအများကြီးတင်ပါတယ်ဟုတ်တယ်73ဟာလဲမိုက်တယ်ကြည့်လိုက်အောင်အရန်တယ်လို့ဒီကသမီးတွေကလည်းတကယ်ကိုနော်73ဟာဒီကလာမှာဒီမားလေးဒီမားဟုတ်တယ်နော်ဒါလေး73ဟာဒါလေးဒါနဲ့ရှင်ပြလိုက်တာဒီမားလေး73ယူလို့ရသေးတယ်ဒီမားအကြီးကြီးပဲ73ဟာတော်လိုက်တော်တော်လေးလဲတန်လို့ပါနော်73ရရန်တန်နောက်ဆိုကျွန်တော်မိန်းမနဲ့ပဲဈေးရောင်းတော့မယ်73လေးယူပါ73လေး73လေးရမ်းမိုက်တယ်ညီမကြီးလေးအရန်กว่าတယ်နှစ်ဆလောက်กว่าွားပြီเนาะညီမလေးဈေးอ่ะကြတော့เนเน่ပဲกว่าတာเนาะနှစ်ဆမกว่าဘူးเนาะဟုတ်ကဲ့ပါပြန်ပြောပြီးเนาะအာခုနကညီမလေးချင်းညီမလေးတင်စားလင်းစပြပြီဒီမှာ73ဟာဘယ်လောက်ရှော့မလဲတဲ့15သိန်း5000ကို73နဲ့ short ပေးထားတာတဲ့ညီမလေး73ကတော့အ ਨੇ ဆုံးပဲတဲ့เนาะညီမလေးတကယ် short လို့မရလို့အဲ့ဒါသေးကြတယ်လုံးဝဒီနေ့က short ဖို့ကြီးပဲထိုင်နေတာဘေးကကလေးတွေ ਆ လေလုံးဝเนาะအမလည်းတေချာမာသွားတယ်ဆရာလည်းတေချာမာသွားတယ်เนาะဒီနေ့ကမျက်နှာအကြီးကြီးပါလို့လေမျက်နှာအကြီးကြီးပါလို့ပါเนาะကျွန်တော်တို့ရောင်းရင်အဲ့လောက်မ short ပါဘူးเนาะဟုတ်ကဲ့ပါ73လေးယူတင်တယ်ပြီးတော့အလဲ0လေးအလဲ0အယောင်5တစ်နှစ်ပြည့်တာနဲ့အမေအတွက်ရွေးပေးတဲ့ညီမမိမကြီးညီမလေးရွေးပေးမယ်ဒါလေးအရန်လှတယ်ဒီလက်စုပ်လေးအန်တီနဲ့လည်းလိုက်မှာဟောကြွားလဲကြွားတယ်ညီမလေးအမအောင်ခုခထိုင်းနဲ့ကြိုက်တယ်ဒါလေးကိုမကြည့်အောင်ညီမညီမလေးဟိုမြေမဒီလိုလေးပဲလက်ကိုပဲပြထားလိုက်ယောက်ျားဒီမှာအဆုံးဆွဲပေးညီမပါညီမလေးဒါလေးကဘယ်လောက်ဈေးက35000 36ပေးရင်35000စနစ်ကမရလို့ပါတဲ့ညီမလေးရယ်ဒါလေးက36သိန်းကိုညီမလေးယူမယ်တဲ့ဟုတ်ကဲ့ကျေးဇူးများကြီးတင်တယ်73သိန်းနဲ့ယူသွားပြီရွှေရင်းလာကုန်ညီမလေး36သိန်းကို35000နဲ့ရမယ်ညီမလေးဒါလေးဒီလက်တကြွယ်လေးနော်35000နဲ့ရမယ်35000နဲ့ရမယ်โอเคနော်ညီမလေးကျေးဇူးများကြီးတင်တယ်ဟုတ်ကဲ့ပါ CD လာပေးပါရွှေရင်းလာကုန်ကျမချမ်းသာပါစေနော်လူဝင်ဆန္ဒတွေပြည့်စုံပါစေအမြဲတမ်းအားပေးနိုင်ပါစေတသက်လုံးစိတ်ချမ်းသာပါစေကျေးဇူးပါယောက်ဒါလေးနော်ဒါလေးကရွှေရင်းအလှကုန်ဟာနော်ရွှေလီမြို့ကဟုတ်35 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 35
ပေးတာ23နဲ့ပင်ထောက်ထားတဲ့ပေးချက် CV ကိုလာပေးနော်ဒါလေးဆိုရင်ကပင်ထောက်ထားတဲ့ပေးချက် CV ကိုလာပေးပါမဟုတ်လေမိမကြီးမေးပြီးွားတဲ့ဟာကိုလည်းကြောက်အရင်ပေးလိုက်ကောအရင်ဟိုမှာပြတ်သွားမှာလေဒါလေးပြ
တော့ဈေးတာ29ဒိန်ငါးတာ29ဒိန်ငါးတာခုနဟိုဟာလေးကနံပါတ်1ကလေးကဒီမှာနံပါတ်1ဟုတ်ပြီနော်ဟုတ်ညီမလေးအမလက်ထဲမှာဝတ်ထားတာလေးကခုနဒါလေးကနံပါတ်1 35,000နဲ့ပေးမယ်နော်ညီမလေးနော်တမိဒါလေးကအာ35ဒိန်ကဘယ်လောက်နဲ့ပေးမှာ29ဒိန်ငါးတာ29ဒိန်5000နဲ့ပေးမှာကဒါနံပါတ်1ပါညီမလေးဒါလေးကနံပါတ်1မမြင်ရတော့လေညီမဒါလေးက29ဒိန်5000ပါဒါလေးရအောင်နော်ဒါနံပါတ်1ပါညီမလေး29ဒိန်5000ပါနံပါတ်1ပါမင်္ဂလာပါ37ဒါလေးက37နဲ့ရပါမယ်ညီမလေးဒါလေးကနံပါတ်3 37နဲ့ရပါမယ်နံပါတ်3ပါနံပါတ်3ပါညီမလေးဗာလေးကြိုက်လေလောလောဆယ်3ခွင်းပြထားတယ်ညီမလေးမကြိုက်ဘူးဆိုရင်ထပ်ပြပေးဦးမယ်နော်ညီမလေးနော်ဗာလေးက16.5ဗာအဲ့တော့ကြတော့ဟောမဖြစ်နေတော့လေလွဲသွားပြီနဲ့30တန်းဆိုရင်ဦးညီတို့က35နဲ့40ကြားပြမှ30လောက်လျှော့တာနဲ့အတိုင်း16 okay ညီမလေးဘယ်ရလေးကြိုက်လဲကညီမလေးညီမလေးကနံပါတ်ဘယ်လောက်ကြိုက်တာလဲကညီမလေး1ရ2ရ3ရ53ပြင်လို့ရမဟုတ်မဟုတ်လေညီမသူနံပါတ်ပြောမှရမှာလေအဲဟုတ်ညီမလေးကနံပါတ်လေးပြောပေးဘလို့သွားရမလဲ CB ဦးတဲ့ကိုပေါ်ဦးပြောသလိုပြောရမှာဖြစ်နေ CB ကကျွန်တော်ပင်ထောက်ထားတဲ့အဲအကောင့်လေးတွေလေww.banya.banya ရွှေရွှေခန့်နေရာလေးကိုအဲ့ကောင်လက်ကလေးနဲ့နှိပ်လိုက်တာနဲ့တွုတ်လိုက်တာနဲ့အဲတန်းရောက်သွားပြီ။နံပါတ်1လေးခြိုက်တယ်လေ။မြန်မာပြားတယ်။နံပါတ်1လေးဟုတ်။နံပါတ်1ကသမီးရေဟုတ်ဒါလက်တန်းက13 16ရမလားတဲ့။အချက်လေးကြည့်လိုက်ပါဦးမြန်မာပြားတယ်။ဒီချိန်ကတော့ကားတော့ရှင်ပြီးတဲ့တော့ဝင်လက်အောက်မှာ။ဒီအင်ဂျီကတခြားလူကညီမလေးနံပါတ်73ဆိုတော့လေနံပါတ် sorry လက်တန်းက73ဆိုတော့လေသူကဒီဘေးဘောင်တွေကတော်တော်လေးစိတ်နေပါနေလို့ညီမလေးအဲ့တော့ညီမလေးဒီလိုပုံစံမျိုးလေးလက်တန်း16နဲ့နီးစပ်တာလေးပြပေးမယ်နော်ညီမလေးနော်ဒါလေးကအခြေပါပဲနော်အခြေပေါ်ညီမလေးသူကဟုတ်ပါသူစိတ်ကတော်တော်များတာပဲနော်တော်တော်များတာပဲတော်တော်များတာပဲနော်ရှိသေးလားသမီးတို့ရေဟင်သမီးလာပြီနော်ရွှေရင်လာကုန်ကြီးကျေးဇူးအများကြီးတင်ပါတယ်ညီမလေးဝင့်မယ်ဆိုညီမလေးနဲ့လည်းရမ်းလိုက်တာသင်္သာလေးချစ်ညီမလေးကညီမလေးညီမလေးနဲ့ညီမလေးဝင့်ရမ်းလိုက်အဲ့လောက်ပြန်ပါလေညီမလေးနဲ့ရမ်းလိုက်တယ်တဲ့ခမ်းညီမလေးစိန်ရဖွေးပြီးတန့်တမီးရအဲ့ဆိုရွှေရင်လာကုန်ကဆင်ယံဝင်ပြီဆိုရင်ဦးညီတို့ကမဲနိုင်ပြီမယ်နော်ไซมอนซูอ่ะอแช่คွဲบีแช่คွဲบีอะมาป่าร่อเดวิวอ่ะแชร์ไมค์นี่ย่อเดฮ่าๆညီမလေးကလက်တိုင်းကိုဝတ်တာမို့ဩညီမလေးရယ်လက်ကတော်တော်ကြီးတာပဲငါညီမလေးသေးတာရတယ်သေးတာရလားသေးရင်ရောရကိုသေးလို့ရသက်73တမီးဒါလေးလာဒါလေးကလက်တိုင်း15တိပဲစပြလိုက်ပါဒါလေးလာအရင်ကဆိုတာလေးလာဒါလေးကဘယ်လောက်လဲ30 25 ဒိန်5000ရတယ်ကတိုင်းလည်း15 50ဒိန်ညီမလေးပြပေးမယ်နော်ညီမလေးဒါလေးကလက်တိုင်းညီမလေးဒါဆို16ရမယ်နော်ညီမလေးလက်တိုင်း16ရမှလေးပြပေးမယ်ညီမလေးဟုတ်တယ်36ပဲ35000ဒါဆို zona နဲ့လုံးဝ တိုင်းရဟုတ်တယ်နည်းပဲ86
38နဲ့ပေးမယ်လေ38နဲ့ပေးဒီမလေးဒါလေးကလေ35000ကို35000ဆိုတာတကယ်တမ်းရဲ့ဈေးရလဲပြအောင်မယ်ဟုတ်36သိန်း36ကို28နဲ့ပေးမှာလားတကယ်ကြီးလားဒီမလေးဒါ36သိန်းတော့ဒီမှာရေးထားပါတယ်ညီမလေး28နဲ့ပေးပါမယ်ညီမလေးမန္တလေးရအောင်အားပေးတာဒီညီမလေးကညီမလေး28နဲ့ပေးမယ်ညီမလေးဒါဆိုရင်လက်တိုင်းက15ရှိတယ်ညီမလေးအန်တီနဲ့ဆို16ကွက်တိပဲညီမလေးဒါလေးကနော်ဒီလိုလေးရှိတယ်ဘေးလိုက်လေးကနော်ဒါလေးလားဒါလေးလည်းဈေးအရန်တန်တယ်28နဲ့နော်28နဲ့ကအရန်ဈေးတန်တယ်ညီမလေးဒါလေးလားညီမလေးဒါကတော့28ကတန်တယ်လေညီမလေးနော်ကဲအဲ့ဒါလေးယူမယ်လေအမောက်အချစ်လို့အားပေးတာအေးအခုမပါဘူးပေါ့နော်အခုမပါဘူးပေါ့နော်ညီမလေးညီမလေးလို့အပြည့်ရကျေးဇူးတင်ပါတယ်ညီမလေးနော်နောက်ဆိုရင်အမမပါလိုင်းလဲအမဓာတ်ပုံလေးကိုကဒီနားလေးမှာနော်ကင်ထားမယ်နော်ကျေးဇူးအများကြီးတင်ရပါတယ်ခမ်းညီမလေးနော်ညီမလေးကိုဆုတောင်းပေးလိုက်ပါအောင်တင်စာလင်းရောညီမလေးဒီထက်မကအမေကိုကြော့နိုင်ပါစေစိတ်ချမ်းသာကိုချမ်းပါပါစေအန်တီလည်းချမ်းသာပြီးအသက်ရကျော်ရှိပါစေညီမလေးလူတိုင်းကြရနိုင်ပါစေနော်ညီမလေးချမ်းသာချမ်းသာပြီးတော့လူရင်းဆန္ဒတွေပြည့်စုံပါစေဘေးအန္တရာယ်တွေကင်းရှင်းပါစေညီမလေးစီဘောလာလာပါလေပွင့်လန်းတိုးတက်ပါစေဘေးဆိုးကတ်ဆိုးအန္တရာယ်ဆိုးတွေရလဲကင်းဝေးပါစေလူတိုင်းကြရနိုင်ပါစေညီမလေးဖြစ်ချင်တာတွေအကုန်လုံးဖြစ်ပါစေကျမ်းမာချမ်းသာတဲ့မိသားစုဘဝလေးကိုတစ်သလုံးပိုင်ဆိုင်နိုင်ပါစေညီမလေးကျေးဇူးများရှိတင်ပါတယ်ဟုတ်ကဲ့ပါဒါလေးရှိသေးတယ်ဒါလေးက35,500ရထပ်ပြပေးတာညီမလေးဒီကောင်ကတော့ပို့ပြီးတော့ထည့်တယ်ပေါ့နော်မဟုတ်ညီမလေးအေးဆေးရွေးညီမလေးကယူမယ်ဆိုတာသိရဒီမှာကြည့်အခုဒီမှာကြည့်အော်တော့ဒီဇိုင်းလေးကတော့တော်တော်လေးလက်ကွာသွားပြီပေါ့နော်ဒါပေမဲ့ဒီကောင်က35ဘလောက်နဲ့ပေးမယ်တမီးတို့နောက်ဆုံးစီး35သိန်း5000နဲ့ပေးမှာတဲ့ညီမလေးဒီကောင်လေးကတော့ဒီလိုလေး35သိန်း5000တော့ညီမလေးတရင်ချွတ်မှာမိဘကိုအများကြီးကြတော့ညီမလေးအများကြီးကုသိုလ်ရတာပေါ့ညီမလေးဒီကောင်ကတော့တကယ်ကိုနော်တော့တကယ်တမ်းကွာသွားတာဘလောက်ပဲကွာမြကြောက်ဘူးရှိတာပေါ့ဗျာဒီမှာဗျာကွက်တိပဲဗျာဘာလို့လဲလာဝင်းအိမ်မက်ရှိတာပေါ့ဗျာဒီမှာကွက်တိပါပဲခင်ဗျာခဏလေးစောင့်တော့ဒီမှာလေးဒီကောင်ကလေအာဘလောက်ပဲกว่าသွား9သိန်းခွဲပဲกว่าသွားတာကြည့်အောင်ဒီဇိုင်းရဲ့အဟန့်နေပါလေကြည့်ပါအောင်တမီးဒီကောင်ရဲ့လက်တိုင်းကဘလောက်လဲအခု35သိန်း5000နဲ့ရတယ်အတူတူပဲရလက်တိုင်းလက်တိုင်းကလည်း16ပေးလို့ရတယ်တဲ့16လို့ပေးမယ်ဒီမှာလေးကဲယူပါလေဒါလေးယူမယ်တော့ဒီကတော့မင်းမ8သိန်းရတော့ဒါလေးနည်းနည်းထက်ရှော့ပေးလို့ရသေးလားအမဆစ်ပေးနေရနော်အမဆစ်ပေးနေရနော်ညီမလေးနော်ဒါလေးရဘလောက်တော့89သိန်း5000လောင်ဝန်းအိမ်မက်33သိန်း show ပလိုက်ပြီညာမိုက်ပြီ33သိန်း5000လဲတဲ့ညီမလေး33သိန်း5000နဲ့ညီမလေး33သိန်း5000နဲ့တဲ့ညီမလေးထေချာတော့ဗောထေချာတော့33သိန်း5000ဆိုဒါလေးယူလိုက်ဒါလေးအရန်တန်တယ်ဟုတ်ပါတယ်။အဲ့ဒီစီးနေရနော်ညီမလေးနော်။ညီမလေးကဆောင်းအောင်အားပေးတာနော်ညီမလေး။33သိန်း5000ညီမလေး။ပေါင်းလိုက်17ပဲညီမလေး17မိငေး။အညီမလေးဘောရမှာနော်။တောကရီအပူပင်နေကင်းပါစေနော်ညီမလေးနော်။ကျေးဇူးအများကြီးတင်ပါတယ်ငါညီမလေးရေတကယ်ကျေးဇူးတင်ပါတယ်နော်ညီမလေးနော်။နောက်တစ်ခါ live တွေဆိုရင်လည်းလीအမပါပါမပါပါကိုကပါတယ်လို့ပြောမယ်နော်ညီမလေးနော်။ဟဲ့အဲ့ဒါလေးယူလိုက်မယ်။ဟုတ်ညီမလေးနော်။ကျေးဇူးတင်ပါတယ်ငါညီမလေးကျေးဇူးပါ။အဲ့ဒါလေးတော့လာနော်ဟုတ်ကဲ့ခုနကလာဝန်းအိမ်မက်တမီးရေဒီမြကဒါကိုလံဘီယာနော်ဒါကိုလံဘီယာလားတမီးဇမ်ဘီယာမြကြောသားပဲလားကွက်တိပဲကိုတော့မှန်းလိုက်ရင်နော်ဒီမြက89သိန်း5000ခွန်ခွန်5000တမီးရေခွန်ခွန်5000ဘယ်လောက်နဲ့ပေးမလဲဟုတ်ခဏလေးတမီးပေးကြည့်မယ်တမီးရောเอไอ้ฉินนี่ไอ้ฉินนี่กูติอยู่เสร็จป่าวกูติไปห่อไว้ตอดได้สิได้สิตอดแหละอูเยมินทอนบะลောက်เนี่ยไปมั้ยตะมี32ตะมีดาลีอ่ะตะมีหนองพี่กูมีลาวินเมดาลีก็89ติ้ง5000กู62เนี่ยไปบ่แม้62เนี่ยไปบ่แม้ดาหละไล่ดาดาลีหละไม่เปียกโฟกัสโอเคเปียกพี่မင်းကဒါလေးပြလိုက်ပါ။ဦးတင်ငပလီရောက်သွားပြီလား။
ရပါလားဟုတ်သူတို့ပြပါရပါဘူးသူတို့ပြ56 54,800 ဒါလေးရပါလား54,800ဒါလေးကတန်လိုက်တာ56သိန်းကို54,800နဲ့ရပါမယ်ပြရလားဒါလေးကတော်တော်ထားပဲ။ညဆက်ပြပြီပါနော်။ဟမ်?ညဆက်ပြပြီ။ဒဇင်လေး။ဒဇင်။ဘယ်သူကလဲ?ညဆက်။ချားသူစာ။ညဆက်မေးတာလေ။ဟုတ်ပြီဟုတ်ပြီ။ဒါမေးတာ။ချားသူစာဟလားသူ။ချားသူစာရင်ညဆက်လေးပြပေးမယ်။ EPR ဆက်လေးပြပေးမယ်။ဘာပြောလဲညီမလေး။ဒီကဘယ်လိုဖြစ်တာလဲမရဘူးကြည့်။မရပစ္စည်းတွေလိုပဲပြက်နေလို့ဖြစ်မယ်။အာပြဿနာပဲအဲ့ဒါဆို။တခြားဟာပဲဟုတ်ပါ့။ညဆက်တယ်เนาะ။ဒါချော်ပြီးပါ။ချော်ပြီးတော့ဟုတ်။ဒါလေးကညအီတီယာဆက်လေးပါ။ကဲ။ဒါကညအီတီယာဆက်လေးပါ။ကျွန်တော်ချစ်တုံးကြီးရောင်းပါပြီ။82သိန်း5,00055သိန်း9,500ဒါလေးက shop ပြီးသားဆေးလေး85သိန်း9,500ပါရှင်။ဒါလေးက EP ရာများဆက်လေးပါနော်။ဟုတ်။မရှားသူစား။ရှားသူစားဒါလေးက EP ရာဆက်လေးပါ။ရှားသူစားဘယ်လောက်တယ်လဲ ?85 သိန်း9,500ပါ။ဒါ shop ရောနဂတ်ရော locket ရောလက်စွပ်ရောကဲကဲဟုတ်ပြီဆေးရငွေဝင်သွားတဲ့ညီမလေးတင်စာလင်းကိုအခုဝယ်အခု၌အခုပေါက်လာပါပြီဗျာရွှေကလွတ်ရွှေကလွတ်ရွှေကလစ်လည်းပါတယ်ရွှေလက်စွပ်လည်းပါတယ်ကဲသူ့အမောက်သူကအရန်ချစ်တာအမကြီး၌ပေးလိုက်ပါဦးမမမွေးတော့မွေးတော့ဝေသာတတောင်းနဲ့ဝေသာတတောင်းပါတတောင်းညီမလေးကက်ရှ်ဘက်တတောင်းပြန်ရပါတယ်ညီမလေးကက်ရှ်ဘက်တတောင်းပြန်ရပါတယ်ညီမလေးကြီးကျေးဇူးနာပြပါအများနေဘယ်သူကလဲလောလောဆယ်များဆက်တွေကလေကုံနေလို့ပါရှားသူစာကြီးဟုတ်ကဲ့ပါကုံနေတော့လေလောလောဆယ်တော့အဲ့ဆက်ကလေးပဲရှိလို့ပါခင်ဗျအဲ့ဆက်ကလေးပဲရှိလို့ပါဟေးနေလို့ပုံကြီးနဲ့ကျွန်တော်မယ်ပါဒဇင်လေးရေဟုတ်ကဲ့ဘယ်နေရာမှာလဲဟင်အော်လေး up လေးလုပ်ပေးပါလားဗျာနှကွင်းလေးကဝင်အသိဝင်းကျင်စင်ကပြပြပါဦးနဲ့ဆွဆွေရဆွဆွေဟုတ်ပြီဆွဆွေပြပေးမယ်ရှိလားငါသိဝင်းကျင်အသိဝင်းကျင်မရှိဘူးလက်လက်နေပဲရ6,900အနည်းဆုံးရှိမယ်ဆွဆွေဆွဆွေစိတ်မရှိပါနဲ့တော့6,900နဲ့ရှိမယ်ကြည့်မလားခင်ဗျာပြပေးမယ်ဟုတ်တယ် page ကဝင်တယ်တခါလဲတန်းနေရပါလဲနင်းပါလဲဒါငွေလေးရောအောက်ကအထွေလေးပါလားชู่ชู่ชู่มาผิดตรงตะมี้บาริสุนี่แหละมะมัดนี่ล่ะแบบซวยจูซีมีเลยโอเคป่ะเจซุหมายให้ติมมาเลยสุบาแล้วตะมี้สุเชอรี่ซอสสุเชอรี่ซอสสุเชอรี่ซอสบามีโดนกวินออกมาอต้วยป่ะอ๋อเดี๋ยวมานกวินโกอต้วยป่าล่ะดิโลเล่ชื่อมั้ยโฟกัสก็เลยกูเสียอ่ะဒီရလေးက22သိန်း1000နှစ်ကွင်းကိုအတွဲလေးပါတာလေးပါနော်22သိန်း1000ကိုရှော့ပေးဦးမယ်နှစ်ဖက်ပါဗျာဒါလေးက18သိန်း1000နဲ့ရပါမယ်မမတ်နီလာဘက်မှာမင်းနေတာတဲ့ဖြေပြီးတော့ပါပြီတဲ့ဟုတ်ကဲ့ကျေးဇူးများအစ်တင်နေနော်ETA 18သိန်း1000နဲ့ရမယ်ဗျာ
လင်းလေးရငကတ်ကလေးရဘလောက်တန်လေးကြည့်ခြင်းလဲပြောပြပါလားလင်းလေးရဘလောက်တန်လေးကြည့်ခြင်းလဲပြောပြပါဘယ်သူကလဲအဲရွှေရင်အလှကုံကလည်းမဲလာပြီရွှေရင်အလှကုံတရားလေးမလဲရွှေရင်အလှကုံအတွက်ပါပထမအဦးဆုံးဈေးဥပေါက်ပေးသွားတဲ့ရွှေရင်အလှကုံပါဟုတ်ဟုတ်ဝေသားတောင်းမယ်တောင်းနေနိုင်ရယ်เนาะမိမအဲဟုတ်ကဲ့ရွှေရင်အလှကုံကလည်း cashback တောင်းပြန်ရသွားပါပြီခင်ဗျာအကျေးဇူးများအစ်တင်ပါတယ်ခုလိုမျိုးเนาะချက်ချင်းဝယ်ချက်ချင်း cashback ပေးပါတယ်ချက်ချင်းပေါက်ချက်ချင်းနှိုက်ဟုတ်ကဲ့ပါအကျေးဇူးများအစ်တင်ပါတယ်နောက်ပြရသမီးဘုန်းတော်ပါပါလေဟုတ်ကဲ့ဟုတ်ဆွေရငါးလေးအောင်ရှစ်သိန်းပတ်လဲတဲ့လင်းလေးရဆုချယ်ရီစာသူ cherry ဆောင်းနဲ့ဒီပိုင်းလားဟုတ်ကူဒါလေးပြပေးပါလင်းလေးကငကတ်တယ်လင်းလေးကလေ55သိန်း6ပေါင်း7သိန်းနဲ့ငကတ်တယ်စင်ရွှဲလိုက်ပြီဟုတ်တယ်ဟိုဟာရွှေရင်အလှကုံကလေဟုတ်တယ်ဤသူတောက်မယ်ရွှေရင်အလှကုံကလေကျွန်တော်တို့အာ1000 cashback ပြန်ရသွားပါတယ်ဟဲ့နွေ36သိန်းနဲ့ရမယ်အားလေးက46သိန်းဟောဒါလေးက46သိန်းခွဲကို36သိန်းနဲ့ရမယ်ဒါလေးကဟိုဟာအတွက်ဘာလို့လဲဒါချစ်ချင်ဆောင်းချစ်ချင်ငါးသိန်းညွှန်းထားပါတယ်တဲ့စင်စာလေးဟုတ်ချင်းညီမလေးဟုတ်တယ်ရပါပြီเนาะညီမလေးကိုလေ cashback လေးအမကနှိုက်ပေးလိုက်တာ1000ပေါက်ပါတယ်เนาะညီမလေး cashback လေးอ่ะကျေးဇူးအများကြီးတင်တယ်ငါညီမလေးเนาะဒါလေးက36သိန်း5000နဲ့ရမယ်เนาะဟလာသမီးဒီဟာလေးอ่ะစုချယ်ရီဆောင်းအတွက်ပါ36အတိနဲ့ရမယ်เนาะခုနလင်းလေးကလေငကတ်ကို7သိန်းဝင်းကျင်တယ်ဦးညီတို့ပထမအဦးဆုံးပြလိုက်တာဒီမှာနဲ့တွေ့ဒီမှာသမီးရပြီโอเคဒီမှာရပြီ3ရန်ရှိမယ်8သိန်းခွဲကိုเนาะဟုတ်ကဲ့ပါ3ရန်ရှိပါမယ်လင်းလေး8သိန်းခွဲနံပါတ်1နံပါတ်1 8သိန်းခွဲ4000လေးเนาะဒီဟာလေးကနံပါတ်2 8သိန်းခွဲဒါလေးကအဝိုင်းလေးလာဝင်းအိမ်မက်ကမြားလက်စွပ်တခြားဟာလေးရှိအောင်မလားတဲ့မြားလာဝင်းအိမ်မက်ဘလောက်လောက်လေးသုံးခြင်းလဲပြောပေးမလားဒါလေးကနံပါတ်3 8သိန်းခွဲပါနော်အဲ့တော့ဒါမဲ့သမီးရဲ့ဦးညီတစ်ခုပဲပြောရသေးတယ်တလားဈေးရလေမာလေဒါလေးကဈေးဘလောက်တုံးဒါလေးကဈေးလေးဟုတ်ကဲ့လာဝင်းအိမ်မက်ရေဒါလေးက56သိန်း54သိန်း8000 54သိန်း8000နဲ့ရမယ်ဟုတ်ကဲ့ပါမဲပေါအောင်နိုင်ပြီလို့ကျေးဇူးပါတဲ့ရွှေရင်အလှကုံကြီးကျေးဇူးများကြီးတင်ရပါတယ်အားပေးတာကိုကပို့ပြီးကျေးဇူးတင်ပါတယ်54သိန်း8000နဲ့ရမယ်မီအင်းဒီမင်းလေးဒီနည်းလေဒီကောင်ကရှိမယ်ခမဟုတ်ကဲ့ပါလောင်ဝင်းအိမ်မက်ရေကြားမဝင်လို့ရတဲ့ကိုလံဘီယာမြဒါပေမဲ့ဈေးကတော့များမယ်ကိုလံဘီယာဆိုတော့169လား169သမီးဒါလေးဘယ်လောက်နဲ့ပေးမလဲ169ကိုဒီကောင်ပူမိုက်တာပေါ့142နဲ့ရမယ်ခမကိုလံဘီယာမြဘေးရစိန်တွေကလည်းလှမလှနော်142နဲ့ရမယ်စုချယ်ရီကမေးတယ်ပါဘယ်ဟာလဲအော်ငွေမှာအတွဲပါတာလေးကစုချယ်ရီဆောင်ဒီဟာဒါလေးက19သိန်း2000ဘလောက်စုချယ်ရီဆောင်းအတွက်ထပ်ပြီးပြပေးဒါလေးကအလှတယ်ဒါလေးကတော့လိုချင်တဲ့ဈေးလေးနဲ့ကလုံးဝခွတ်တိဖြစ်မယ်ဒါလေးက16သိန်းနဲ့ရမယ်ခင်ဗျာ16သိန်းနဲ့ရပါမယ်16သိန်းနဲ့ရပါမယ်ဒါလေးလှတယ်ဗျ16သိန်းအရန်တန်တယ်နှစ်ဖက်ကူမနော်ဒါလေးစီစီရလဲတစ်ဖက်မှာ8သိန်းမဲ့ကြတယ်ဗျ
နော်စုချယ်ရီစောင်းရင်အဲ့ဒါလေးပဲရှိပါမယ်ခင်ဗျာအခုနဆွဲလေးတွေရတော့လေနော်သူကအပေါ်ကလည်းဂွင်းလေးနဲ့ပါဒါကျွန်တော်ကဂွင်းလေးကင်ထားလို့ပျောက်နေတာနော်ဒီမှာဂွင်းလေးနဲ့နော်ဟုတ်ကဲ့ပါဒါလေးက16သိန်းပါခင်ဗျာတရံလုံးကိုနော်တစ်ဖက်တည်းမဟုတ်ပါဘူးတရံလုံးကိုပါခုနကပါဆိုတည်ရလေ။ဗာလဲအဲ့အဲ့ယူဗာလဲ။ချွေရင်အလှကုန်နဲ့တယောက်လေးဝယ်မိမှန်တာလေ။ဟိုမန်ယူလိုဂိုနဲ့လေ။အဲ့လိုလူတွေဆိုအနောက်တွေက30ဝန်းကျင်လောက်ကတော့မြလက်စွပ်ကမရှိသေးပါဘူးခင်ဗျာ။လောင်ဝင်းအိမ်မက်ကြီး30ဝန်းကျင်လောက်ကတော့လောလောဆယ်မရှိသေး။နော်။မင်းကလေးဝတ်ဆိုရင်ဟုတ်ကဲ့မင်းကလေးဝတ်ဆိုရင်တော့ရှိမယ်ခင်ဗျာ။အဲကြောင်းဝယ်မိထားတဲ့အတွက်30ဝန်းကျင်တော့မရှိပါဘူးခင်ဗျာ။ကွာကွာဆက်မိထားတဲ့လူတွေကဘယ်လိုလဲဒီရှားသူကတော့များများဆိုတော့များဆက်ကတူပဲရှိဟုတ်အဲ့တော့ကျွန်တော်တို့နောက်ထပ်ခရမ်းဆွဲဆက်လေးတွေပြပေးမယ်နော်ခရမ်းဆွဲဆက်ကလေးတွေဈေးအရင်ကြည့်ပြီးတော့မှပြမယ်ဒီပြီးတော့မှပြကျွန်တော်တို့ EPR ဆက်ခရမ်းဆွဲလေးတွေပြပေးမယ်เนาะခရမ်းဆွဲ EPR ဆက်လေးတွေ49သိန်း5000ဟုတ်လားသမီးဒါလေးက49သိန်း5000ပါနံပါတ်1လို့မှတ်ပေးပါ49သိန်း5000ပါလက်ပတ်လေးပြပေးပါရှင်တဲ့လောင်ဝင်းအိမ်မက်ကြီးကျွန်တော်တို့ကိုလေအများအားကျွန်တော်တို့ပြောပြပါတယ်ဗျာလက်ပတ်လေးဆိုတာဥပမာဘလိုလေးလဲပေါ့နော်ဥပမာစိန်လက်ပတ်လားလက်ပတ်ဆိုတာကတော့ကျွန်တော်ဟန်ချင်းမျိုးပဲရှိမှာပေါ့နော်ဟန်ချင်းရှိမယ်လက်ကောက်ရှိမယ်ကျွန်တော်တိတိကျကျလေးပြောပြပါလားဗျာကျွန်တော်တို့အပြင်မှာဈေးရောက်တာမဟုတ်ဘူးအွန်လိုင်းမှာရောင်းနေတာဖြစ်တဲ့အတွက်တော့လေအားလုံးအဆင်ပြေအောင်လို့တိတိကျကျလေးရေးပြစေခြင်းပါတယ်ဒါမှလည်းကျွန်တော်တို့ရောင်းပေးရတာပြပေးရတာအဆင်ပြေမှာပါခင်ဗျဟုတ်ကဲ့ပါနော်နောက်နှစ်ဖက်အစဉ်ပြောင်းအဲ့လိုလေးကူညီပေးနော်လောင်ဝင်းအိမ်မက်ကြီးဒါလေးက49သိန်း5000 49သိန်း5000ပါနံပါတ်1ပါဟာ45သိန်း9000ဒါလေးက45သိန်း9000နံပါတ်2 459နံပါတ်2 459နော်ဒါလေးက459ဒါ46သိန်း8000ဒါလေးက468 46သိန်း8000468နံပါတ်3ဒါလေးက88.6000ဒါကတော့ဈေးလေးကတော်တော်ကောင်းတယ်တော်တော်လှတာเนาะ88.6000ခွဲ88.6000ခွဲလှလိုက်တာ88.6000ခွဲပါကျဆယ်ချက်သိန်း6000ခွဲเนาะဟုတ်ကဲ့ပါဘယ်သူကလဲဆိုဖီယာထွန်းဟုတ်ကဲ့ဈေးအမောင့်လေးတော့ပြောပြပါလားညီမလေးဈေးကတော့ဒီနေ့ပြတဲ့ဥစ္စာတွေကအကုန်တန်တာအကုန်တန်တာညီမလေးကဘယ်လောက်လေးသုံးမလဲပေါ့ဆိုဖီယာထွန်းရေပြောပြပါလားเนาะဘယ်လောက်လေးသုံးမလဲပေါ့เนาะဟုတ်တယ်
ောက်တိုက်စီလားတော့တိုက်စီတော့ဝင်လို့မရဘူးပြ။ဟိုကတော့ဝင်ရအောင်။ဆိုင်ရမှာ။ဒါပေမဲ့မကောင်းဘူး။ဆိုဖီယာထွန်းရင် watching နေကြီးပဲပေါ်နေနော်။ကြမ်းထိုင်ပို့လားထိုင်ပို့ပါတယ်ခင်ဗျဟိုကြည့်ထိုင်ပို့ပါတယ်ဆယ်နေရအောင်ပဲဆိုဖီယာထွန်းကငကတ်နော်သူကဆယ်နေရအောင်โอเคခုနကပြတဲ့ဥစ္စာလေးတွေပဲပြပေးမယ်ဆယ်သိန်းအောက်ကဒီမှာက9သိန်း2000နဲ့1234၄ရန်ရှိပါတယ်တကယ်လှတယ်တဲ့နောက်မှပြအားပေးမယ်နော်တဲ့မိမကြီးရွှေရင်အလှကွာနော်ရွှေလီမျိုးကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်ရှင်အဲ့ဒါလေးက9သိန်း2000ကို4ရံပြပါမယ်ဆိုဖီယာထွန်းရေနံပါတ်1 9သိန်း2000 4004ပါနံပါတ်2ဒါလေးကနံပါတ်3ဒါလေးကနံပါတ်4နော်ပြန်ပြပါမယ်နံပါတ်1ပါဒါလေးကနံပါတ်1ပါ9သိန်း2000နံပါတ်1โกดิ้ง2000นัมเบอร์2โกดิ้ง2000นัมเบอร์3นัมเบอร์4ย่อตะมี้โซฟีอาท้วนเยปะบิเนาะไลน์ไม่ก้าวหลูเด้ชิคเว้ยสูรุวะกะลีก็ชิคเว้ยอ่ะมาชิคเว้ยแล้วရှိတယ်လေชิคเว้ยอ่ะจ้ะတော့2ရက်ရှိပါတယ်วะกะลีก้าวอ่ะอยู่มุโลล่ะခင်ဗျာบาลีပြောတာလဲခင်ဗျာဆယ်လေးရ83သိန်းမှာစိနေကတွဲလောင်းပြပေးမယ်ဘာလို့လဲညီမလေးစိနေကတွဲပေါ့နော်စိနေကတွဲဟုတ်ကဲ့ဆူညံ့မြန်မာအမေကျေးဇူးများတင်ပါတယ်နာမည်ကဘာလို့လဲဂျပန်စာဂျပန်စာဟောဂျပန်စာနဲ့ဂျပန်စာနဲ့ကဘာစိနေတွဲစိနေဆွဲဘာပြောလဲတော့စိတ်နဲ့ဆွဲရဘလောက်တန်နေလဲမသိဘူး။ line လေးတွေက watching လေးတွေဖြစ်တယ်ကျွန်တော်တို့လေ။စိတ်နဲ့ဆွဲဘလောက်တန်နေလဲမသိဘူး။စိတ်နဲ့ဆွဲလေးကဘလောက်တန်လေးကြည့်ချင်တာလဲပြောပေးနော်။ဂျပန်စာနဲ့ဂျပန်စာနဲ့ဟေးခတိဝင်းဝင်းနဲ့နာမည်ခေါ်ပေးလိုက်ပါပြီ။နောင်မဲခေါ်ပေးပါလားတဲ့ဘာမှမတွေ့ရဘူးဖြစ်နေတနားခွဲလောက်ကြာရင်တော့တစ်ချက်လေးပြန်ဆေးမယ်နော်ကျွန်တော်တို့ဟုတ်ပြီစိတ်နှဆွဲလေးတွေပြပါမယ်ဒါ65ပြင်ပေါ်တယ်ဒါကြာကြဘယ်လိုပြန်သိမ်းရမလဲဒီဘန်းကြီးဒီဓာကြီးတွေလည်းတိမ့်မို့မိမယ်နော်တိမ့်တယ်လားဒီကောင်ဓာက ဟုတ်တယ်ဟုတ်ပါတယ်68သိန်းခွဲကို54နဲ့ရမယ်ခင်ဗျ54နဲ့ရပါမယ်68ခွဲကို54နဲ့ရပါမယ်70ဝင်ဝင်ွယ်ဟုတ်ကဲ့ပါဗာလေးမေးလဲခင်ဗျာဒူရလဲဒူတိမ်မတောင်းอยู่ပါအဲစီပီကနေယူသွားပြီဆိုဖီယာထွန်းဟလားဆိုဖီယာထွန်းကျေးဇူးများကြီးတင်ပါတယ်အေးဦးဝေါကျေးဇူးများကြီးတင်ပါတယ်ဆိုဖီယာထွန်းငကတ်ကလေးယူသွားပါပြီကျမ်းမချမ်းသာပြီးတော့လူရင်ဆန္ဒတွေပြည့်စုံပါစေဘေးအန္တရာယ်တွေကင်းရှင်းပါစေစီးပွားလာလာပါတွေပလန်တုတ်တက်ပါစေဘေးဆိုးကတ်ဆိုးအန္တရာယ်ဆိုးတွေရာကင်းဝေးပါစေလူတိုင်းတရနိုင်ပါစေဗျာကျေးဇူးများတင်ပါတယ်ဆိုဖီယာထွန်းစီဗီမာ
ဆရာလည်းဝင်သွားပြီတဲ့မဲနိုင်လိုက်တော့မဲမဲနိုင်လိုက်တော့မဲကဲဒီတစ်ခါတော့ကျွန်တော်ပဲနိုင်ပေးလိုက်တော့မဲကြည့်ကြသေးတာပေါ့လက်ကဲလက်ရဲ့အချိန်ကြီးကျွန်တော်ပဲ9000ပေါ့မလားနိုင်ပြီနော်မဲတော့ပြန်လို့ပါပြန်တဲ့တိုင်းပဲလိုက်ကဲအော်နိုင်ပြီနော်နိုင်ခံနေပါပြီနိုင်ပါတော့မဲဆိုဖီယာထွန်းတွေ့ပါဆိုဖီယာထွန်းရေဒီမှာနိုင်လိုက်ပါပြီdown ah သူကတော့အတောင်းတော့မဟုတ်တာတေးကြတယ်အေးငါကငါပါဟာ9000လားဟုတ်တယ်ဟုတ်တယ်9000မလုံးနဲ့တော့ကိုယ့်လက်ကမလုံးနဲ့တော့9000ဆိုဖီယာထွန်း9000ဆိုဖီယာထွန်း9000โกเด้ง2000น่ะเวทัวร์อ่ะเนาะ5000ปอกทัวร์ไปแฮ่ไปทัวร์ไปเจตุเมียไอ้ติมมาเด้เอดีซีซั่นเนี่ยติดก้าวมาเด้ถ้าตะมีนซวยไม่อ่ะบ่นซวย10ติ้งน่ะลีล่ะญี่ปุ่นซาญี่ปุ่นซาอ๋อเองเนาะตะมีบาดาเปียนนี่มาตัดนี่เนาะจริงญี่ปุ่นซาแหละเนี่ยอะเลีย16ติ้ง13ติ้ง5ยันยันจ้วนเนี่ยเนาะญี่ปุ่นซาแหละအဲ့ဒီအတမီဘလောက်ဒါဒီဘလောက်15သိန်း16သိန်း13သိန်း5000 13သိန်း5000နဲ့ရမယ်ဟုတ်ကဲ့ဂျပန်စာလေးရေအော်ဂျပန်စာလေးရေတဲ့ဒါလေးကတန်လာတယ်နော်အမဘာလဲမွေလောင်အမဒင်နာမှာအမကျွန်တော်ပါစယ်တည်လာမယ်မှတ်လို့ဒါလေးက13သိန်း5000နော်73,000 နဲ့ရပါမယ်73,500နဲ့ရပါမယ်ဂျပန်စာလေးရေ73,500နဲ့ရပါမယ်ဂျပန်စာလေးရေလှရနော်ဒါလေးရ9,000 ဂျပန်စာလေးရေဒါလေးကနံပါတ်1နော်ဂျပန်စာလေးရေဒါလေးရ9,000 9,000 73,000 ဩော်ဒါလေးကတော်တန်တာပဲ9,000 9,000ကို 73,400 နဲ့ရပါမယ်73,000 နဲ့ရပါမယ်ဒါလေးရနော်ဂျပန်စာလေးရေ73,000နဲ့ရပါမယ်ကုဏ္ဏအရန်ချော်တဲ့ဩဘယ်လိုဖြစ်လို့ချော်သွားလဲဒီနားမှာရေတွေဖိတ်ထားလို့နဲ့တူရယ်နော်အရန်ချော်တဲ့ဟောဒါလေးနော် 73,000 နော်ဟောဒါလေးရလားဟုတ်လားဩဒါလေးပြေးပါအောင်နော်တဲ့ဘယ်လိုလဲကိတိယဒီမေတ္တိပြေးပါအောင်ဟုတ်ကဲ့ပြန်ပြီးပြောပေးပါဦးဗျာဟုတ်ကဲ့ခုနကဝေယူအားပေးတဲ့ဒါပထမပိုင်းမှာအခုဝယ်သွားတဲ့3ယောက်ခမကျွန်တော်တို့ငွေလွှဲမယ်ဆိုရင်ကျွန်တော်ပင်ထောက်ထားတဲ့ page ကရွှေသမီးရဲ့ CV ဖြစ်ပါတယ်အဲ့ page ရဲ့ CV ကပို့ပေးတဲ့ငွေလွှဲအကောင့်တွေကနေပဲလွှဲပေးပါတယ်လီဖုန်းဆက်ပြီးတောင်းတာတို့ဘာလို့ဆိုရင်လုံးဝမလွှဲပါနဲ့လွှဲလိုက်ရင်လည်းတောင်းမှမယူပါဘူးเนาะဟုတ်ကဲ့ပါရွှေသမီးကနေပြီးတော့ငွေလွှဲတဲ့အကောင့်တွေကိုတယ်လီဖုန်းဆက်ပြီးမပေးပါဘူး CV ကပဲပေးပါတယ်အဲ့ဒါလေးသတိထားပေးပါလူလိန်နေများပါတယ်အဲ့တော့အခုရွှေသမီးကနေပြီးတော့ကျွန်တော်တို့ page ကလည်းဒါ channel 2လားဟုတ်လားရေးထားတာเนาะ channel 2လို့လည်းရေးထားပါတယ်ပထမ page လေးကလည်းပြတ်သွားလို့ပါခင်ဗျအဲ့တော့ channel 2လေးကို like and follow လေးလုပ်ပေးပါဝင့်ညံပေးပါအမြဲတမ်းလဲကန်ဆန်းမဲလေးတွေဖောက်ပေးနေပါတယ်เนาะမမနီလာကိုယ်တိုင်လည်းနေတိုင်းလွှင့်ပေးနေပါတယ်ညကလေးတွေလည်းလွှင့်ပေးနေပါတယ်เนาะ like and follow လေးလုပ်ပေးပါဒီဘယ်သူကလဲမင်းမချောမင်းမချောမပေါ်သေးဘူးပေါ်ဘူးဒါဆိုတမီးကမှမန်းပေါ်တယ်ပေါ်ရင်တော့ပေါ်ရင်တော့တဲ့ပေါ်ရင်တော့အဲ့တော့ကျွန်တော်တို့ခဏနေကြရင်အဲပထမပိုင်းလေးခဏနားမယ်ဒုတိယပိုင်းလေးလည်းပြန်တက်မယ်ကဲပထမပိုင်းရဲ့နောက်ဆုံးလေးဘယ်သူလေးအားပေးမလဲပထမပိုင်းရဲ့နောက်ဆုံးလေးဘယ်သူအားပေးဦးမလဲဗာလေးကြည့်ကျင်သေးလေဒီနောက်မှာလုံးဝမရသေးဘူးပဲအဲပါရကွာနော်ဟမ်ဇမ်ဘီယာနဲ့ဇမ်ဘီယာမဲတယ်လေအိုလံပီးယားခွေးသူကချီတာပေါ့သူချီပါလေးကြီးကြည့်ကျင်လဲပြောပြပါဦးမြတ်
ဒါဆိုရင်ရမ်းလာနော်ဒါလီသမီးဒါ169 142နဲ့ပေးထားတယ်တွေ့နော်ဟုတ်142နဲ့ပေးတယ်142နဲ့ပေးထားတာဟုတ်တယ်ရမ်းမိုက်လို့ရမ်းကြိုက်လို့ဈေးတော်မှတ်မိနေ142နဲ့ပေးထားပါတယ်ဖွေးဖွေးဖွေးနာမည်ခေါ်ပေးပြီနော်ဟုတ်ကဲ့ပါကြီးကျင်တာလေးတွေရှိရင်မှတ်ပေးပါဦးပထမပိုင်းလေးပြီးပါတော့မယ်အဲ့တော့ကျွန်တော်တို့အခုလော့ကက်လေးတွေဆက်ပြီးပြပေးမယ်နော်လော့ကက်လေးတွေဒီနေ့ရဲ့အတန်ဆုံးလော့ကက်လေးတွေထပ်ပြီးပြပေးမယ်ဒီနေ့ကတော့အရန်လေးတန်ပါတယ်အရန်ကိုဈေးလေးလျှော့ပေးပါတယ်လော့ကက်လေးတွေပြပေးမယ်ဒီလော့ကက်ကြီးကဈေးလေးဘယ်လောက်တုံးဆိုတော့တမီးဒါလေးက39သိန်း1000လော့ကက်စပြပြီ39သိန်း9သိန်း1000ကိုဘယ်လောက်နဲ့33,000နဲ့ပေးပါမယ်33သိန်း1000နဲ့ပေးမယ်အရန်မိုက်တယ်နော်ဒီလော့ကက်32နဲ့ပေးပါမယ်33သိန်း1000နဲ့ပေးပါမယ်ဒါနံပါတ်1ပါလဲလာနံပါတ်2ကလေးကကြတော့43သိန်း400036သိန်း8000နဲ့ပေးပါမယ်ဟုတ်36သိန်း8000နဲ့ဒီကောင်တန်တယ်เนาะဒါလေးတန်36သိန်း8000နဲ့ပေးပါမယ်ဟုတ်ပါเนาะ368နဲ့ပေးပါမယ် size လေးတွေသိကျင်နေဆိုရင်တိုင်းပြဖို့ပြောလို့ရပါတယ်တိုင်းပြဆိုတိုင်းပြပေးပါတယ်36သိန်း8000နံပါတ်1နံပါတ်2ဟောဒီမှာနံပါတ်3အလေးက53သိန်း8000 53ဆိုတော့45သိန်း9000ပါကျေးဇူးများတင်ပါတယ်45သိန်း9000ဒါလေးကနံပါတ်3ကျေးဇူးပါနံပါတ်3နံပါတ်4လေးပြပါမယ်46သိန်း9000 39သိန်း8000 39သိန်း8000ပါ39သိန်း8000ပါ39သိန်း8000ပါဒါလေးကနံပါတ်3နံပါတ်4ဟောဒါခုနကနံပါတ်2เนาะဒါလေးကရတယ်ရတယ်နော်အဲ့တော့ဆွဲချိုးအသေးလေးတွေပြပေးမယ်နော်ကျွန်တော်တို့အဲ့တော့ကျွန်တော်တို့လော့ကက်တွေကိုအသီးသန့်မလိုဘူးဟောလော့ကက်ကောချိုးရောတစ်ခါလဲတွဲရက်ကလေးတွေပြပေးမယ်ဒါလေးနော်ရှော့ပြီးသားဈေးတွေကလည်းတစ်ခါလဲရေးပြီးသားအစင်လိုက်လေးပြပေးမယ်ကျိုးပါပါပြီးသားနော်22သိန်း5000နံပါတ်1 22သိန်း5000သတင်းကျွတ်မှာဂါရဝပြုကျင်တဲ့သူတွေ22သိန်း5000 22သိန်း5000နံပါတ်1နံပါတ်2ကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျနံပါတ်1က28သိန်းပါဒါလေးက28သိန်းပါ28သိန်းပါဒါလေးကနံပါတ်2ပါ28သိန်းပါရွှေချင်းစိန်ချင်းလေးတွေမေးလို့ရတယ်နော်ဒါလေးကနံပါတ်1ပါနံပါတ်မှာ3 21သိန်းအစတသိန်းအစတသိန်းနံပါတ်3နံပါတ်မှာ4 23သိန်း23သိန်း23သိန်း
နမငါညီမလေးအမအိုဓာတ်ပုံရိုက်ပေးလိုက်33သိန်း5000 33 5000 လှလိုက်တာတော့ဒါလေးက33 5000နံပါတ်5ချစ်စရာလေးဒါလေးကနော်ပရမားလေးတွေနဲ့ဒါလေးကဆိုတော့ချစ်စရာတော့33 5000နော်နံပါတ်5ကျွန်တော် live လေးပထမပိုင်းလေးပြီးတော့မယ်နော်နံပါတ်6ကနာဘီလေးပါနံပါတ်6ချစ်စရာလေး33သိန်းနံပါတ်6နံပါတ်6နံပါတ်9က28သိန်း5000ပါ28 5000ပါနံပါတ်8က29သိန်းဒါလေးရတန်နေတဲ့ဟုတ်ကဲ့ပါကျွန်တော်ချစ်ချစ်ပြောပါတယ်ဒါလေးရနော်29သိန်းဒါလေးလားနော်တန်လိုက်တာယူမလားယူမလေးဒီမလေးဒီနေ့ဝယ်ရအောင်ပါနော်ရှစ်နံပါတ်9ဝယ်မလားနံပါတ်9ဒီအသေးလေးလာတယ်ကဲဒီမှာကျွန်တော်တို့ရှေ့မှာဇုံနွဲလေးရလဲကြည်နေတယ်ဆိုတော့23သိန်းနဲ့လေးအားပြီးတော့မယ်အသေးလေးအသေးလေးငပလီမှာ University လောက်မှာ23 November anniversary တွေမရှိတော့သူကတက္ကသိုလ်ရောက်သွားပြီနံပါတ်30နံပါတ်30 lucky ကောင်းတဲ့ဈေးွက်လေး54သိန်း54သိန်းပါနံပါတ်7 18သိန်းပါကျေးဇူးများတင်ပါတယ်စုစုလိုင်းဘာလေးကဘာလေးလဲအန်သမီးဒီပြားလေးကဘာလေးလဲအလေကမှုတ်ဩလက်ဝါးလေးမှုတ်လေးအကြောက်ကဖေးစုပါ။ဟောအဲ့လိုလားနော်။စိတ်ချရတယ်နော်။ဒါလေးက18သိန်းပါ။ဘာလေးလဲဆိုလက်ဝါးလေးလက်ဝါး17ဒါလေးကဘာလေးလဲလက်ဝါးလေး။အဲနံပါတ်17 18သိန်းပဲနော်။အလေးလဲလက်ဝါးလေးပါ။ဒါလေးက fancy လေးတွေ။ကြည့်လေးလေးလေးတွေနဲ့ဆိုလိုက်။နံပါတ်73 14သိန်း5000နော်။ကြတော့လို့ကောင်းမယ်တကယ်ဆိုရင် viewer လေးကမဆိုးဘူးဒါပေမဲ့ line နေရာကြက်ပြီး watching နေကြီးပဲပေါ်တယ်ကျွန်တော်ဒုတိယပိုင်းပြန်တက်မယ်နော်ဒါလေးကနံပါတ်14 18သိန်း5000လောက်လိုက်တာ18သိန်း5000 18သိန်း5000ဒါလေးကြာပါလေးလေဒါဝင်လေးဒါလက်ဝါးလေးမဟုတ်ဘူးနော်တကယ်နံပါတ်14နံပါတ်15စိန်တော်လေးစိန်တော်လေးအရန်လှလိုက်ဗျာဒါအလှဆုံးပဲဈေးလည်းအတန်ဆုံးပဲ9သိန်း9000ဝေါကဲလှုပ်လိုက်တော့ University ဟာမလုံးနဲ့ငပလီမှာ University နဲ့တွေ့မယ်ဟုတ်တယ်ဒါရိုက်တာမင်းမဟာအသွေးဟုတ်တယ်ဟုတ်တယ်University လောက်တက်ကြမှာ9သိန်း9000ပါခင်ဗျာ9သိန်း9000ပါဟုတ်ပြီနော်ဟမ်တကယ်လောက်ပါလားဘယ်နှစ်ပြည့်တကယ်ရတယ်ပြောနေပါမမမီကိုလည်းကိုယ်လည်းမမသူလည်းမမဒီတကကိုယ်ကဘာဖြစ်ရမလဲဟုတ်တယ်အနည်းကပြားလေး2009မှာ17နှစ်ပြည့်တာလေဟဲ့2009မှာ17နှစ်ပြည့်တယ်2009မှာယူတယ်ဟာ17နှစ်ပြည့်ယူတာလေ17ရက်17ရက်17လအိမ်အောင်သက်ကိုပြောတာလေအိမ်အောင်သက်ကကျတော့2009ကနေပြီးတော့ပြန်ပြီးတော့ပေါင်းလိုက်ပေါ့2009မှာ17နှစ်ပြည့်14နှစ်14နှစ်17ရက်17လကြာရင်ကျွန်တော်တို့က16နှစ်အိမ်တောင်သက်အဲ့တော့ရီးစားတက်တန်းမှာပေါ့25နှစ်ဘယ်လောက်ထိတောင်ချစ်ခဲ့ကြဟာမပြောရသေးဘူးသူကရီတော့မှာ
ဘလောက်ထိတော့မှချစ်ခဲ့ကြတယ်လဲဆိုရင်တော့ဖြစ်ဗျာအကြမီလာမီနော်ငါပလီမယူနီဘာစီတီโอเคပါအဲ့တော့ line လေးတွေလည်းကြက်သွားပြီ watching လေးတွေပဲပေါ်နေပြီအဲ့တော့ကျွန်တော်တို့ပထမပိုင်းလေးခဏနားမယ်နော်ဒုတိယပိုင်းလေးပြန်တက်လာပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ပထမပိုင်းမှာဝယ်ယူအားပေးတဲ့သူတွေကျေးဇူးအများကြီးတင်ပါတယ်ချက်ချင်းနဲ့စီရင်လွှဲကြတယ်ချက်ချင်းလည်းကျွန်တော်တို့ဘလာမပါကန်ဆမ်းမဲလေးတွေ cashback လေးတွေဖောက်ပေးတယ်ကျေးဇူးအများကြီးတင်ရပါတယ်ကျွန်တော်နဲ့ကျွန်တော်အသေးတော်ကြီးကိုဒုတိယပိုင်းမှာစောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အများကြီးတင်ပါတယ်ဒုတိယပိုင်းပြန်သက်ခဲ့ကြအောင်နော်မဲလေးဖောက်ပေးမယ်နော်ဒုတိယပိုင်းမှာနော်အနေမောင်းနေမနည်းနည်းလေးလို့ရအတက်တာရယ်ခဏလေးမတက်တာသေးဘူးထားဝိုင်းပြောအောင်ဒါဘာပုံလေးလဲလက်ဝါးလေးနည်းနည်းလေးစက္ကန့်လေးလို့နေကျေးဇူးအများကြီးတင်ပါတယ်ကျေးဇူးလေးဆက်လုပ်ပါဒါလေးကိုပြန်လာပါမယ်ယူလိုက်တော့